ဘာကျင်းအခန်းကြီး9အငယ်1ဤကာလမျိုးတွင်သင်သည်ငါရှိ၌ဖြောင်းမတ်ကြောင်းကိုငါသိမြင်အဲ့တော့ကာလအချိန်ဤကာလမျိုးတွင်သင်သည်ဆိုတော့ဘယ်လိုသင်သည်ဆိုတာနော်အေဒီကာလမျိုးတွင်သင်သည်ငါရှိ၌အဲဖြောင်းမတ်ကြောင်းကိုငါသိမြင်သည်ဖြစ်၍သင်ဤအိန္ဒုအိန္ဒာအိန္ဒုအိန္ဒာအပေါင်းနဲ့တကွဘယ်ထဲထဲဝင်ရမှာလဲသင်မော်ရဲဟုတ်နောဤရဲ့ကာလဘာကာလလဲသင်မော်ရဲတို့ဝင်ကြတော့ဟုတ်တယ်နော်ဒီနားမှာတင်ထားတဲ့ဟာတွေဘယ်သူယူသွားတာလဲ။ပြန်သိမ့်လိုက်တာလား။ဟာ။အေးဟုတ်တယ်လေ။အဲကြောင့်မနေ့ကတော့ရှိသေးတယ်နော်။ဒီနေ့မတွေ့တာလေ။ဘယ်သူယူသွားလဲလဲ။ကဲ။ကဘာဦးကျအကန်းကြီး6ကိုဖတ်ရအောင်။ဒီကြီးကနပေါ်မှာလို့ဒီအဆုံးဥဒါလည်းအဆုံးဒီဖတ်မှာနော်ဒီနေ့ဒီဘာသာကြီးတော့ရင်ဒီရှေးမှာအားပါရ
ထည့်ထားပြီးတော့အခုထည့်ထားပြီးတော့ဖွက်ကြည့်ဒါမှမဟုတ်ဘူးတဲ့ဒါအစ်စ်ကြီးလေဟောအလကားပြတော့ဟောတော့မနဲ့အဆုံးသက်သွားတာနော်နဲ့အာနော်ရေးပြုလေးမမာထားတော့မူသည်အတိုင်းနဲ့နော်ရေးပြုလေးဆိုနော်ရေးလှုပ်ကြည့်ရတယ်ရောက်လို့တယ်ထင်တယ်မာထားတဲ့အတိုင်းနော်ရေးလှုပ်တယ်တဲ့အဲ့တော့အဲ့နော်ရေးရဲ့ဟိုမှာခစ်ကာလကဘာဖြစ်နေလဲဟမ်ဟေးမဟုတ်တာတွေပဲပြောဘာတွေဖြစ်နေလဲစိတ်နှလုံးဆိုညစ်တယ်မြေတပြင်းတော့ဟာပုတ်ဆက်တယ်အာတမအမှုနဲ့အဲအာတမအမှုအာတမအမှုနဲ့ပြည့်တယ်တဲ့ဒါဆိုရင်ဒိုအိခေကာလကကောင်းလားမကောင်းဘူးဒါတော့သိကြသွားပြီဒိုအိကဘာဖြစ်တဲ့သူလဲကောင်းဘုရားဖြောင်းမတော်သူဘာဖြစ်တဲ့သူလဲအဲဖြောင်းမတ်သူအမျိုးတည်းမှာစုံလင်တယ်လို့ပြောရင်နောဤရဲ့အမျိုးကမစုံနိုင်ဘူးဖခင်နဲ့နောဤကဘာဖြစ်တဲ့အေးဖခင်ကတော့နောဤကတော့ဖခင်နဲ့အတူသွားတယ်ဒါကြောင့်တင်ဆိုရင်ဘယ်သူကိုပြောတာလဲနော်အေးကိုပြောတာအေးတင်ဆိုတာနော်အေးကိုပြောတာခေကာလအခြေအနေကောင်းလားမကောင်းဘူးမကောင်းတဲ့အထဲထဲမှာဘယ်သူရှိနေလဲနော်အေးဆိုတာဖြောင်းမတ်တော်သူနော်အေးဆိုတာဖြောင်းမတ်တော်သူအဲ့ဒါညင်ညူးပုတ်ပြက်တဲ့အရက်မှာဘယ်သူရှိနေလဲအေးတင်ဆိုတဲ့ဖြောင်းမတ်တော်သူရှိနေတယ်ဒါဆိုဘုရားကောင်းကင်ဘုံကမြေကြီးပေါ်လမ်းကြည့်ရင်လူတွေအားလုံးတွေ့ရလားတွေ့ရတယ်အေးဘသူ့ကိုတွေ့တယ်နော်ကျန်တဲ့သူကိုမတွေ့ဘူးလားတွေ့တယ်တွေ့တယ်တွေ့တာချင်းတူလားတူလားဘာกว่าလဲဘသူကပို့ပြီးထင်ရှားလဲနော်ရေးရအဲ့တော့အခုအဲ့ဒီကာလမျိုးမှာလူတွေကဆိုတော့စိတ်နှလုံးဆိုးညစ်ခြင်းတက်တက်ရှိတယ်ဆိုတာကိုယ်စိတ်ကြိုက်ပဲအသက်ရှင်တာစိတ်နှလုံးဆိုးညစ်တယ်ဆိုတာကိုယ်စိတ်ကြိုက်ပဲအသက်ရှင်တာငါကောင်းတယ်ထင်တာငါလုပ်တာလေဟိုအဲ့စိတ်ဆိုတာဆိုးညစ်ခြင်းတက်တက်ရှိတယ်လို့ပြောလို့ရှိရင်ကောင်းတဲ့သူပါတာလားမကောင်းတဲ့သူပါတာလားကောင်းတဲ့လူရောမကောင်းတဲ့လူရောပါတယ်ဆိုးညစ်တဲ့လူထဲမှာဘယ်နှမျိုးပါလဲကောင်းတဲ့လူရောမကောင်းတဲ့လူရောဘာကြောင့်လဲဆိုတော့ဒီမျိုးဆက်ကဘယ်ကနေဆင်းသက်လာတာအာရန်ကနေအာရန်အဖြစ်မွေးလာတဲ့သူကဘာနဲ့ပဲအသက်ရှင်လဲကောင်းမကောင်းနဲ့ပဲအသက်ရှင်တယ်ဒါကြောင့်လောကမှာကြည့်ရင်တော့လူကအကျင့်အပြောအဆိုအပြုအမူဟုတ်တယ်နော်ပြုမှုပြောဆိုလှုပ်ဆောင်တဲ့အရာတွေကသူတစ်ပါးအတွက်မထိခိုက်ဘူးဆိုလို့ရှိရင်လူကောင်းလို့သတ်မှတ်တာဟုတ်တယ်မလားထိခိုက်တယ်ဆိုရင်လူဆိုးဆိုပါတော့ဒါဆိုရင်ဘာနဲ့အသက်ရှင်တာလဲကောင်းမကောင်းနဲ့ကိုယ့်ဟာကိုယ်လဲကောင်းတယ်ကောင်းလိုက်မကောင်းလိုက်
သူများကိုလည်းကောင်းခြင်းမကောင်းခြင်းအဲ့ဒီလိုပဲထိတွေ့ဆက်ဆံတဲ့သူဒါကြောင့်ဆိုးညစ်တဲ့သူထဲမှာဘယ်သူနဲ့ဘယ်သူပါလဲကောင်းတဲ့သူနဲ့မကောင်းတဲ့သူနဲ့ပါတယ်ဒါဆိုဟုတ်ပြီဒီဘက်ကဘယ်သူလဲဖြောင်းမတ်တော်သူဖြောင်းမတ်တော်သူကဘာနဲ့အသက်ရှင်လဲဖြောင်းမတ်ဟမ်ယုံကြည်ခြင်းနဲ့ခက်တယ်ခက်တယ်နဲ့ဖရားနဲ့ဟောပဲဖြစ်ဖြစ်ကျန်းစာတင်နေတက်နေတယ်ဆိုဘုရားနဲ့ပြောလိုက်ရင်တော့မှန်ပါတယ်ဟုတ်တယ်ဖြောင်းမတ်သူကဘာနဲ့တက်ရှင်လဲယုံကြည်ခြင်းနဲ့ဂလာတိ3:17ဖြောင်းမတ်သူကဘာနဲ့တက်ရှင်လဲယုံကြည်ခြင်းနဲ့တဖန်တုံးကျမ်းစာလာဒီကဂလာတိ3:17မှာဖွင့်ကြည့်လိုက်တပန်တို့ဟဲ့ဖြောင်းမတ်တော်သူဒီယုံကြည်အားဖြင့်အသက်ရှင်လိမ့်မည်ဖြောင်းမတ်တော်သူဒီယုံကြည်ခြင်းအားဖြင့်အသက်ရှင်လိမ့်မည်နောယေအားဖြောင်းမတ်တဲ့သူဖြစ်တဲ့အတွက်ဘာနဲ့အသက်ရှင်လဲယုံကြည်ခြင်းနဲ့အသက်ရှင်တယ်ယုံကြည်ခြင်းဆိုတာဘာလဲကြားနာခြင်းကြားနာခြင်းလေဟုတ်တယ်မနေ့ကပြောပြီးပြီလေယောမ30ဆက်ခွန်အေးယုံကြည်ခြင်းနဲ့အသက်ရှင်နေဆိုရင်ယုံကြည်ခြင်းဆိုတာကြားနာခြင်းကြားနာခြင်းဆိုတာတရားစကားအေးစကားတော့ဘာအဖြစ်လဲစကားတော့စကားတော့အဲ့တော့စကားတော့နှုတ်ကပတ်တော်ဆိုတဲ့ပုံကိုအဖြစ်အသက်ရှင်နေဒါဆိုနောယေထဲမှာပါရှိတယ်ဟေးဖျားစကားနှုတ်ကပတ်တော်ရှိလားမရှိဘူးလားရှိတယ်ဘယ်သူထည့်ပေးတာလဲဖျားကထည့်ထားပေးတာဖျားကထည့်ထားပေးတာအဲ့တော့ခေကာလာကောင်းလားမကောင်းဘူးနော်ဟိုဓမ္မသစ်မှာတော့ပြန်ပြောတယ်ဟိုဒါခရစ်ဝင်ကျမ်းတွေထဲမှာတော့ပြန်ပြောနောယေကာလာကတော့အိမ်၆လျက်ဟုတ်တယ်မလားအဲ့ဒါမင်္ဂလာဆောင်လျက်ဒီလိုမျိုးပဲနေကြတယ်ဒါဆိုနောဤကာလနဲ့အခုကာလနဲ့တူလားတူတယ်ဘာလို့နေကြလဲဖခင်ကြောင့်ဆောက်လျက်အဆောက်ဦးဆောက်တာကိုပြောဟုတ်တယ်နော်အဆောက်ဦးတွေဆောက်နေတယ်ထိန်များဆောင်နေနေတယ်ဇာတိအသွေးအသားနဲ့ဆိုင်တဲ့အရာတွေအတွက်ပဲအသက်ရှင်နေတဲ့ကာလမှာဘယ်သူရှိနေလဲအေးနောဤဖြောင်းမတ်သူရှိနေတယ်ဒါဆိုကိုရှိနေတာဘယ်ကာလမှာလဲသူညစ်တဲ့ကာလမှာရှိတာကောင်းလားကောင်းတယ်လို့လို့မကောင်းတယ်လို့လို့ဖြစ်စဉ်းစားရခဲ့တယ်ကောင်းလားမကောင်းလားအဲ့တော့ကောင်းမကောင်းနဲ့အသက်ရှင်ရင်ကောင်းလဲကောင်းတယ်မကောင်းလဲမကောင်းဘူးအေးဟုတ်တယ်ယုံကြည်ခြင်းနဲ့အသက်ရှင်ရင်ဖြောင်းပါတယ်အဲ့ဒါကောင်းခြင်းမကောင်းခြင်းနဲ့အသက်ရှင်ရင်သူကကြဆင်းနေတဲ့လူပဲကောင်းမကောင်းတဲ့အသက်ရှင်ရင်ကြဆင်းနေတဲ့သူယုံကြည်ခြင်းနဲ့အသက်ရှင်ရင်ဖြောင်းမတ်တယ်ယုံကြည်ခြင်းနဲ့အသက်ရှင်ဘာဖြစ်လဲဖြောင်းမတ်တယ်ယုံကြည်ခြင်းဆိုတာစကားတော်ကိုသဘောတူဝန်ခံနေတာယုံကြည်ခြင်းဆိုတာစကားတော်ကိုသဘောတူဝန်ခံနေတာဒီကာလမှာရှိနေတဲ့ဟိုဘက်ကဆိုးညစ်ပုပ်ဆက်အာဓမအမှုနဲ့ပြည့်နေတဲ့လူဆိုတာဖျားစိတ်ချလို့ရလားမရဘူးအဲ့ကာလတည်းမှာဘသူ့ကိုဖျားစိတ်ချလဲနော်အေးကိုစိတ်ချတယ်အေးမင်းဒီကာလမှာဘသူ့ကိုဖျားစိတ်ချလဲအေးကျွန်ုပ်ကိုစိတ်ချတယ်ကိုယ်စိတ်ချလားစိတ်မချပါဘူးဟမ်စိတ်မချပါဘူးအချိန်နေရတော့သိမကောင်းတော့မကြည့်လိုက်ရောနော်အေးဘာနဲ့အသက်ရှင်လဲယုံကြည်ခြင်းနဲ့အေးစကားတော်ကိုယုံကြည်ခြင်းနဲ့အသက်ရှင်ခြင်းနဲ့ဒါကြောင့်သူ့ကိုဘာလို့ခေါ်လဲဆိုဖြောင်းမတ်သူအခုကာလတော့ယုံကြည်သူဟုတ်တယ်နော်ယုံကြည်သူဖြောင်းမတ်သူအဲ့ဒါစကားတော်ကိုသဘောတူဝန်ခံနေတဲ့သင်ဟာဘုရားရှိမှဘာဖြစ်နေလဲဖြောင်းမတ်တယ်အမျိုးတွေမှာစုံလင်နေဘုရားနဲ့အတူသွားလာပြီးသားဖြစ်သွားတယ်အာမင်ဒါဆိုကိုကဘာလို့ပါမှာလဲစကားတော်ကိုယုံကြည်တယ်ဆိုတဲ့သဘောတူဝန်ခံအသက်ရှင်ရမှာ
အဲ့ဒါမနေ့ကပြောပြီးပြီအခွင့်အရေးရတာဘာလို့တာလဲအခွင့်အရေးရတာလူကဘုရားကိုယုံလားဖြောင်းမဲ့သူကဘုရားကိုယုံလားယုံနေဖြောင်းမဲ့သူကဘုရားကိုယုံတာနဲ့ဘုရားကဖြောင်းမဲ့သူကိုယုံတာဘယ်ဟာအဓိကကြเจเจပြောပါဘုရားဘုရားဘသူ့ကိုယုံနာလဲဖြောင်းမဲ့သူကိုယုံနာဘယ်ကာလမှာလဲအေးစိုးညစ်တဲ့ကာလတည်းမှာအဲ့ဒါလူတွေအားလုံးကိုလှမ်းကြည့်မြင်လားမြင်နေသူကဘသူဘာဖြစ်နေလဲမဟုတ်ဘုရားရှေ့မှာသူဘာဖြစ်နေလဲထင်ရှားတယ်ဘာဖြစ်နေလဲထင်ရှားတယ်ကြံတဲ့သူကမထင်ရှားဘူးမှုံဝါးဝါးနဲ့တချို့ကမှုံဝါးဝါးနဲ့ဟုတ်လားအဲ့ဒါဟိုဘက်ရက်ွက်ထဲမှာနေပြီးတော့ယုံကြည်ခြင်းနဲ့အသက်ရှင်တယ်လို့អော်နေဘုရားအတိမပြုလားမပြုဘူးလေကိုယ်စိတ်ကြိုက်ကိုယ်ဆန္ဒသဘောထားနဲ့ကိုယ်ယုံကြည်ရန်လျှောက်ယုံတာ哦ရှိလားရှိတာပေါ့ဘုရားတသက်လူတသက်နဲ့ကိုတော်နဲ့နီးစီပါဆိုတဲ့တခြင်းခဏခဏဆိုတာပြီးရင်ငါတို့ကယုံကြည်ခြင်းနဲ့အသက်ရှင်တယ်ယုံကြည်ခြင်းဆိုတာဘယ်ကလာလဲအေးဖခင်ရဲ့စကားတော်ကသူ့ရဲ့အထဲတည်းမှာလာပြီးတော့အသက်ရှင်ခွင့်ရနေတာဟုတ်တယ်နော်လှုပ်ဆောင်ခွင့်အပြည့်အဝရနေမှာအဲ့ဒီလူဟာယုံကြည်ခြင်းနဲ့အသက်ရှင်တဲ့ဖြောင့်မတ်သူဖြစ်တယ်တလောကလုံးစိတ်ချလားစိတ်မချဘူးလေအားလုံးရှင်းပြမှာလို့ပြောတယ်လူရောတရိတ်ဆန်ရောကဘာအခုတော့ဖတ်ပြီးနော်အဲ့အဲ့တည်းမှာဟိုဘာရှင်းပြမအုပ်စုတွေကနေထထပြီးယုံကြည်ခြင်းနဲ့អော်လို့အလကားပဲအဲ့တော့အရှင်းခံရမယ်တဲ့တခါတလေဟိုအချင်းတော်တော်များများမှလေဘုရားရှင်းပြမဲ့ဟာတွေကသိပြီးတော့ဟိုလူရဲ့စိတ်ဆန္ဒသဘောထားဇာတိအသွေးအသားအတွက်ကတော့တတ်မှတ်လူချင်းစရာကောင်းတာလေဟုတ်တယ်မလားအာဗရန်နဲ့လောတနဲ့လမ်းခွဲမဲ့စကားဘသူယင်စပြောလဲလောတလားအာဗရန်လားလမ်းခွဲဖို့လေလောတာနဲ့အာဗရန်နဲ့ဘယ်သူကဝိညာဉ်ရေးရင့်ကျက်လဲပို့ပြီးတော့ဟမ်အာဗရန်ရင့်ကျက်တယ်ဆိုရင်ဘာဖြစ်လို့ तू ကရင့်ကျက်တဲ့ तू ကလမ်းခွဲတဲ့စကားစပြောလဲအရင်ကြီးစားတဲ့ငါခဏခဏတွေ့ခဲ့တာဒါကြောင့်သဘောပေါက်တာဟဲ့လားလမ်းခွဲမဲ့စကားကိုဘယ်သူရင်စပြောလဲအာဗရန်မဝိညာဉ်ရေးမှာရင့်ကျက်တဲ့သူကပိုင်းခြားနားလေတဲ့အတွက်ကြောင့်မို့လို့ဟုတ်တယ်နော်ပြတ်သားရမယ့်အရာဆိုရင်ပြက်ပြက်သားသားအဲအဲ့လိုမျိုးဖြစ်တယ်အဲ့တော့လောတဘယ်ဟာကိုရွေးလဲတောရုံနဲ့ဂေါမောရာဟာဘာဖြစ်လို့သူအဲ့လိုရွေးတာလဲဘလို့ဖရားရဲ့ဥယျင်တော်ကဲ့သို့တဲ့အမှန်ဒီစမ်းဘာနဲ့တူလဲဆောင်းပါဗျာအဲဘုရားရဲ့ဥယျံတော်လူမျိုးပဲတဲ့ဥယျံတော်ဆိုဘယ်ဥစ္စာကိုပြောတာလဲငါတို့ဘိုးဘေးတွေထွက်ပြေးခဲ့ရတဲ့အေဒင်ကိုပြောတာမောင်းထုတ်ခံရတဲ့အေဒင်ထဲမှာအပင်တွေစိုက်ပြီးသားအကောင်တွေမွေးပြီးသားမလေးစားစရာတောက်စရာနေစရာထိုင်ရာအားလုံးအစင်သင့်ဖြစ်တဲ့အရာဒါပေမဲ့ဘုရားဘာပြောလဲအဲ့ရက်ဖြတ်စည်းမယ်တောတုံနဲ့ဂုံမောရာကိုဘာလို့မှလဲထိုကာလအခါတဲ့သောတုံနဲ့ဂေါမောရာကိုထာဝရဘုရားမဖြတ်စည်းတော်မူမဖြတ်စည်းခင်အချိန်မှာလောတမြင်လားမဖြတ်စည်းခင်ဆိုတာဖြတ်စည်းတော့မဲ့အရာကိုလူကဘာသွားဖြစ်တာလဲဟိုးမြင်လိုက်ရတာအဲ့ဒါတော့ဘုရားလှုပ်ထားတာပဲဒါဘုရားကိုယ်တိုင်တည်ထားတဲ့ဘုရားရဲ့ဥယျင်တော်ပဲဒါဆိုသူမြင်တာမှားလားမှန်လားမှန်ပါရဲ့အေးမှားတယ်ဖရားအိုက်ဒီယာကိုလုံးဝညစ်ညူးတဲ့အရက်ဟာလူရဲ့ဇာတိအသွေးအသားစိတ်ဆန္ဒအတွက်ကတော့အိုးလိုချင်တက်မှတ်စရာကြီးဒါကြောင့်ဥမာကြီးဒီကာလဟာဆိုးညစ်ပုတ်ဆက်ပြီးအတ္တမအမှုနဲ့ပြည့်တယ်ဆိုလို့မကောင်းတာတွေရှိတာမဟုတ်ဘူးကောင်းတာတွေနဲ့ပြည့်နေတာလိုချင်စရာတွေကြီးပဲတစ်ခုပြီးတစ်ခုတစ်မျိုးပြီးတစ်မျိုးနတ်ဆိုးကနီလန်းပေါင်းစုံနဲ့လူကိုမြူဆွဲနေတာไอ้กาลမျိုးมากูอ่ะบาอภิเนยောက်နေတာလေဖြောင်းမှတ်တော်သူอภิเนยောက်နေတာဒါကြောင့်ရွေးချယ်မှုမှန်ဖို့လူလားမလူလားလူတယ်ရွေးချယ်မှုမှန်ဖို့လူတယ်ဒါကြောင့်မြေကြီးတစ်ပြည်လုံးมาพญาบดุကိုပဲစိတ်ချလဲမှန်ပါ
ကိုကိုပဲသိကြတယ်ယေရှုခရစ်တော်အဖြစ်ဖြောင့်မတ်သူဖြစ်တဲ့ကျွန်ုပ်ကိုသိကြတယ်အာမင်အဲ့ဒါအရေးကြီးတယ်ကိုအားကြီးပဲယုံကြည်တယ်ယုံကြည်ဘုရားကိုယုံတယ်ယုံကြည်ခြင်းနဲ့ယုံကြည်ခြင်းနဲ့ဆိုတဲ့စကားလုံးတွေကရက်တော့ရက်တဲ့နဲ့ယုံကြည်ခြင်းကဘယ်ဆရာလဲဘုရားစကားကနေစတာကိုယုံလို့ရတာလားအိဇက်ဆိုတာအာဗြဟံယုံကြည်လို့ရတာလားမဟုတ်ဘူးဖခင်ကိုတော်တိုင်ကစိတ်ချလို့ထည့်ပေးထားတာအာမင်အခုနောအရဲ့အထဲထဲမှာဖခင်ဘာထည့်ပေးထားတာလဲဖခင်ရဲ့စကားအဲ့ဒီဖခင်ရဲ့စကားဆိုတာဘာလဲဟာဖရားရဲ့စကားဆိုတာအတိုင်းအတာအရာမိုက်ထဲမှာဒုက္ကပတ်တော်ဆိုအတိုင်းအတာဖြစ်ထဲပဲလူတွေရဲ့အဆုံးကငါရှိမှရောက်လာပြီဒါပေမဲ့လူသားမျိုးနွယ်ဆက်တွေမြေကြီးပေါ်ကလုံးဝပျောက်သုံးသွားဖို့ဟုတ်တယ်နော်ပျက်စီးသွားဖို့ဖရားလူရှိလားမရှိဘူးဒါကြောင့်နောက်မျိုးဆက်ကိုဘာနဲ့စမလဲဖြောင်းမတ်သူနဲ့စမှာအာမင်ဒီမျိုးဆက်ကိုတော့ရှင်းပြမှာနောက်ထပ်မျိုးဆက်ရှိလားရှိတယ်နောက်မျိုးဆက်ကဘာနဲ့စမှာလဲဖြောင်းမတ်သူနဲ့ပဲစမှာအေးမနေ့ကပြောပြီးပြီအေးဒီဥယျာဉ်မှာမြေတစ်ပြေလုံးကိုပြည့်စေ၍နိုင်ကြတော့ဆိုရင်လူတိုင်းကိုပြောတာမဟုတ်ဘူးသဏ္ဍာန်တော်နဲ့ညီတဲ့လူဖျားဝင်နေလို့ရတဲ့လူဝင်အလုပ်လုပ်လို့ရတဲ့သူသူ့ဘုံကိုထင်ရှားပြလို့ရတဲ့သူတွေတိုးပွားတာပဲဖျားလို့တာအခုဖြစ်စည်းပြင့်မယ်ဆိုလို့ရှိရင်ဖြောင်းမတ်ချင်းလန်းနဲ့လွဲချော်နေတဲ့သူဖရားရဲ့စကားတော့သူ့အထဲထဲမှာအသက်မဖြစ်တဲ့သူအားလုံးကရှင်းလင်းချင်းခံရမှာပဲ။ဒါကြောင့်မို့လို့မြေကြီးပေါ်မှာမြေကြီးကိုလှမ်းကြည့်တိုင်းလှမ်းကြည့်တိုင်းဖရားကဓမ္မဟောင်းကာလမှာတည်းကဖရားစိတ်ချရတဲ့သူတယောက်ပဲသူ့ပဲပြောလိုက်။ပြောပြီးရင်ပြန်သွားတာ။ဟုတ်တယ်နော်။ပြန်သွားရင် तू ကလည်းအဲ့တခွန်းပဲကြားတာ။နောက်ထပ်ကြားသေးလား။အကြောင်း तू ကြားတဲ့ဟာကိုပဲ तू ကပြောရတာ။ကျန်တာလျှောက်ပြောလို့ရမလားမရဘူးဟိုလိုလိုဒီလိုလိုရောထည့်ပြီးပြောလို့မရဘူးဖခင်နောက်တစ်ခါသူ့ဆော်လိုက်မယ်တောင်ပြောမြောက်ပြောဆိုရင်ဒီကောင်မြေကြီးပေါ်မှာငါသူ့ဒါပြောခိုင်း तू อ่ะဟိုဟာပြောအေးအဲ့လိုမျိုးတွေဆိုရင်အဲ့ဒါသွားပြီအဲ့တော့ဖခင်ကလူကိုမြေကြီးပေါ်မှာစိတ်ချတာဘယ်သူပဲစိတ်ချလဲအေးဖြောင်းမတ်တော်သူဖြစ်တဲ့ကိုယ်ကိုပဲစိတ်ချတယ်ကိုကဖခင်ကိုစိတ်ချတာတဲ့ဖခင်ကိုကိုเออใส่ชะเลยอะถ้าจ้องมุโลเบลูตะอูตะยาวมาไม่เหมือนบู้ผู้สู้เองดีซูญิดแต่ลูฤเลยไม่เหมือนบู้ตะโลဖြောင်းမှတ်แต่သူလည်းไม่เหมือนบู้ไม่တွေ့ဘူးမခံစားရဘူးသေးတဲ့အတိုင်းအတာကိုဘသူအထဲထဲမှာထည့်လိုက်လဲနောအေးရဲ့အထဲထဲမှာထည့်လိုက်တယ်အာမင်နောအေးဆောက်အောင်มาဗာဆောက်အောင်มาလဲအဲ့ဒီမဘယ်မှာရောက်လာလဲနောဤရဲ့အထင်းထဲမှာနောဤရဲ့အထင်းမှာမရှိခင်တော့ဘာမှရှိလဲဖရားရဲ့အေးအထင်းထဲမှာလူတော်အကြံစီစီမံကိန်းအဲ့ထဲအဲ့ဒါဖရားရဲ့အထင်းထဲမှာရှိဒါဆိုဖရားရဲ့အလူတော်အကြံစီစီမံကိန်းကိုဘာမှအကောင့်ထဲပုံမှာလဲမြေကြီးပုံမှာအာမင်မြေကြီးပုံမှာအကောင့်ထဲပုံမှာအဲ့ဒီစီမံကိန်းအခုဘယ်ကိုရောက်လာပြီလဲဖြောင်းမတ်တော်သူဘယ်သူထဲမှာလဲဖြောင်းမတ်တော်သူရဲ့အထဲထဲမှာအလျားအနံအနှိမ့်အမြင့်အဲ့ဒါအားလုံးကိုဘသူတည်းထည့်ပေးလဲဆိုဖြောင်းမတ်သူရဲ့အထဲထဲမှာထည့်ပေးတယ်။ဘာဖြစ်လို့ထည့်တာလဲ။စိတ်ချလို့အေး။တင့်ကိုဖရားဘာဖြစ်လဲ။စိတ်ချတယ်ယုံကြည်တယ်ဆိုတာစိတ်ချတယ်အာမင်။အဲ့ဒါကြောင့်အခုနအငွေ20နှစ်မှာဘာပြောထားလဲ။620နှစ်မှာမာထားတော်မူတဲ့အတိုင်းလေနောအေပြုလေဤငေးအဲ့ဒါနဲ့အဆုံးအခန်းကြီး6မှာအဲ့ဒါနဲ့အဆုံးတတ်တာအခုနအခန်းကြီး9အငယ်1ကဘယ်အချိန်မှာပြောတာလဲအေးသင်မောဆောက်ပြီးတဲ့အချိန်ဘယ်အချိန်မှာပြောတာလဲအားလုံးပြီးစီးတဲ့အချိန်မှာဒီကာလမျိုးမှာသင်ဟာငါရှိ၌ဖြောင်းမတ်ကြောင်းကိုငါတိမြင်သည်ဖြစ်၍
အဲ့တော့ဘုရားကိုယ်အကြောင်းကိုတိတယ်တိယုံတော့ပဲဘုရားမကျင့်တတ်ဘူးကိုယ်အကြောင်းကိုတိယုံတော့ပဲမကျင့်တတ်ဘူးနောအေးဟာဖြောင်းမတ်တဲ့သူဖြစ်ကြောင်းဘုရားတိလားတိတယ်ကိုယ်ဟာဖြောင်းမတ်တဲ့သူဖြစ်တယ်ဆိုတာဘုရားတိလားတိတယ်တိပြီးရင်ဘာဖြစ်ခြင်းလဲဘောဘူးမြင်ခြင်းတယ်တိမြင်တယ်ဆိုတာလေတိတာနဲ့မြင်တာနဲ့အတူလားမတူဘူးလေအဲ့ဒါငါတိမြင်သည်ဖြစ်၍တလုံးချင်းအတိတ်ပဲရှိတယ်နှလုံးပေါင်းလိုက်လို့ရှိရင်လည်းအတိတ်ပဲရှိတယ်တင်ခရိယံဖြစ်တာလူတွေသိလားသိခရိယံဖြစ်ခြင်းရဲ့တသက်လက္ခဏာကိုလူတွေမြင်ရလားအေးအဲ့ဒါလည်းလူကိုကကိုပဲတိပြီးတော့သူများလည်းကိုအကြောင်းတိပြီးတော့ဘာမှမမြင်ရရင်ဟုတ်တယ်မဟုတ်လားဟိုမနေ့ကပြောတဲ့ကဥဒ္ဒတမန်တော်ဆက်ခွန်နေမှာဟုတ်တယ်နော်ဘုရားသခင်အားဖြင့်အသက်ရှင်လျက်လှုပ်ရှားလျက်ဖြစ်လျက်ရှိရတယ်ဒါကြောင့်သူ့ကိုမြင်တဲ့သူတွေအားလုံးကဘာပြောလဲဘုရားမျိုးတွေပဲသူတို့ကຫນွေတော်သားပင်ဘုရားမျိုးဩသူတို့ကဘုရားအမျိုးຫນွေကနေဆင်းသက်လာတဲ့လူတွေဆိုတာကိုဟိုလူတွေကသူတို့ရဲ့အသက်ရှင်ခြင်းကိုတိယုံနေမကဘူးဘာဖြစ်တာလဲမြင်မှမြင်ရတာဒါဆိုကိုဖြောင်းမတ်တယ်ဆိုတာတိယုံနေအဆင်ပြေလားမပြေဘူးဖခင်ကဘယ်အထိလဲဖြောင်းမတ်သူရဲ့တက်တေကိုကိုယ့်ရဲ့အသက်ရှင်ခြင်းမှာမြင်တွေ့ခံစားရတဲ့အထိဘာလို့မှလဲအကောင့်ထဲဖုံးမယ်ဘာလို့မှလဲအကောင့်ထဲဖုံးမယ်အေးဒါကြောင့်ယေရှုတော်ကာလဆိုတာအဲ့ဒီပုတ်ဆက်တဲ့နေရာမှာဖခင်ရဲ့အကောင့်အထည်ပေါ်တယ်ဆိုတာသူ့ဘုံထင်ရှားတဲ့လူဖြစ်လာဖို့ဖခင်ကလှုပ်အတိုင်းအတာဘာမှရှိလဲဖြောင်းမတ်သူရဲ့အထဲထဲမှာအဲ့ဒီအဖြောင်းမတ်သူရဲ့အထဲထဲမှာရှိတယ်အတိုင်းအတာဟာအဲ့ဒီအတိုင်းအတာဟာဘာလဲဟောစာမှာအေးဖက်ထဲမှာထားတယ်ဆင်ဘောလူရဲ့ဆူတောင်းချက်ပါတယ်အေးဖက်ဩဝါဒစာအခန်းကြီး3ဆက်ခွန်ကနေပြီးတော့19အထိဖတ39ကနေ19ကနေ19အဲ့တော့အတိုင်းအတာဆိုတော့ဗာလဲခရစ်တော်ဘယ်သူလဲအေးခရစ်တော်ရဲ့ကိုယ်ကိုတည်ဆောက်တယ်ဘာကိုတည်ဆောက်လဲခရစ်တော်ရဲ့ကိုယ်ကိုအဲ့ဒါဘာနဲ့တည်ဆောက်လဲဆိုယုံကြည်ခြင်းနဲ့ဟုတ်တယ်နော်တန်ရှင်းသူတို့ရဲ့ need to တဲ့အလျားအနံအနှိမ့်အမြင့်တွေကိုပိုင်းခြားသိပြီးတော့လူရဲ့ညံနဲ့မမီနိုင်တဲ့ခရစ်တော်ရဲ့အဲ့ဒါခရစ်တော်ရဲ့မေတ္တာနဲ့လူဟာတိုးပွားတိုးပွားလာဖို့ဒါကြောင့်အတိုင်းအတာကိုဘယ်အထဲထဲမှာအရင်ရလဲဖြောင်းမတ်သူရဲ့အထဲထဲမှာအရင်ရတခုချင်းရလားအပြည့်ရလားတခုချင်းရလားအပြည့်ရလားအပြည့်ရတယ်ရတာတော့အပြည့်ရတယ်အေးပြည့်ပြီလားရတော့ကအပြည့်ရတာ
တီဆောက်တဲ့အခါကျရင်တခုချင်းထုတ်ဆောက်တယ်ဆောက်တဲ့အခါတခုချင်းထုတ်ဆောက်တာအဲ့ဒါဒီမှာအလိုတော်အလူတော်ဆိုတာအဲ့ဒါအလူရှိလားလို့မေးရင်ဟုတ်ကျွန်တော်တို့ဘက်မှာရှိတယ်ဘိကလူတွေကမေးအလူရှိလားဆိုတာတကူစားပေါ့ဘယ်လိုခေါ်မလဲဆရာတခုခုဟိုအလူရှိလို့လားဘာလို့စေအလူရှိလားလှုပ်စေခြင်းနဲ့ဟာကိုပြောတာဟုတ်တယ်နော်ဒါဆိုအခုအလိုတော်ဆိုတာဖျားလှုပ်စေခြင်းတဲ့အရာဖြောင်းမှတ်သူကိုဖျားလှုပ်စေခြင်းတဲ့အရာအဲနောက်တစ်ခါအဲ့အလိုတော်ဆိုတာစီမံကိန်းဆိုလို့ရှိရင်စီမံကိန်းလို့ပြောလို့ရှိရင်ဟိုလှုပ်ထားပြီးပြီးသားပြင်ဆင်ပြီးသားစီမံကိန်းဆိုတာဟိုလှုပ်ထားပြီးပြီးသားပြင်ဆင်ပြီးသားရှိပြီးသားပါပုံစံပေါ့ပုံစံတူပါရှိပြီးသားဟုတ်တယ်နော်အဲ့တော့ဒီတစ်ခုကိုလှုပ်လို့ရှိရင်နေရာဘလောက်မြေပေါ်မှာလုံမယ်ဆိုမြေဧကဘလောက်လိုတယ်ဟုတ်တယ်เนาะအဲ့ဒါသုံးဆွဲမဲ့ပစ္စည်းကရိယာဆောက်လုံမဲ့ပုံစံအနေအထားကုန်ကြမဲ့ငွေကြေးအားလုံးတွက်ချက်ပြီးသားစီမံကိန်းဆိုတာဒါဆိုရင်ဘမလုတ်ပြီးသားလဲကောင်းကင်ဘုံမှာဘမလုတ်ပြီးသားလဲဒီအရာမှာလုတ်ပြီးသားဟုတ်လားမဟုတ်လားဟုတ်တယ်အဲ့ဒီအရာကိုဘယ်ထည့်ပေးလိုက်လဲเออဖြောင်းမှတ်သူရဲ့အထဲတဲကိုဘယ်တော့ထည့်ပေးလိုက်လဲအပြည့်အဝထည့်ပေးလိုက်တယ်ဒါဆိုရင် तू อ่ะဘယ်တော့အကောင့်ထည့်ပေါ်မှာလဲအပြည့်အဝအကောင့်ထည့်ပေါ်မှာစီမံကိန်းပြည့်စုံမှာအလိုတော်ပြည့်စုံမှာကဲလိုက်ဆိုအလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတကဲ့သို့အဲ့တော့အလိုတော်ဆိုဖရာရဲ့ကောင်းကင်ဘုံမှာပြည့်စုံတကဲ့သို့ဆိုကောင်းကင်ဘုံရဲ့ပြည့်စုံခြင်းမျိုးမြေကြီးပေါ်မှာเออမြေကြီးတို့ပြောလို့ရှိရင်ဒီဖျားဖန်ဆင်းထားတဲ့ကိုတော်တိုင်းလှုပ်ထားတဲ့ခန္ဓာမြေကြီးရဲ့အထဲတည်းမှလည်းပြည့်စုံဖို့ဖြစ်သလိုဒီမြေကြီးအပြင်မှာခန္ဓာမြေကြီးရဲ့အပြင်ကလောကီမှလည်းပြည့်လောကမှလည်းပြည့်စုံဖို့ဖြစ်တယ်အဲ့တော့အဲ့ဒီအရာမှာအရင်ဆုံးဘုရားဖျားပြည့်စုံအောင်လုပ်တယ်သူကိုယ်တိုင်ဖန်ဆင်းထားတဲ့ဒီခန္ဓာတွေကစိတ်ဝိညာဉ်ထဲမှာပြည့်စုံအောင်အရင်လုပ်တယ်။အာမင်။နောက်တတိယပြောရင်ဖြောင်းမှတ်သူဖြစ်တဲ့ကိုယ်အထဲထဲမှာအရင်ပြည့်စုံစေတယ်။မနည်းကပြောပြီးပြီ။သင်အားဖြင့်လူမျိုးပေါင်းလူမျိုးအပေါင်းအားဖြင့်သင်လားသင်အားဖြင့်လူမျိုးပေါင်းလား။အေးသင်အားဖြင့်ပဲဖခင်ကတလောကလုံးကိုကောင်းကြီးမင်္ဂလာဖြစ်စေခြင်းနဲ့ဆိုရင်တခြားစီကနေဝေ့ဝိုက်မသွားဘူးတင့်စီကနေလာတာအဲ့ဒီကောင်းကင်ဘုံရဲ့ပြည့်စုံခြင်းချမ်းသာဆိုတာဘာတူလဲခရစ်တော်အဲ့ဒီခရစ်တော်ကိုကိုယ်ထဲထဲမှာအရင်ထည့်ပေးထားတာအာမင်ယေရှုကိုယရင်အားလုံးကိုယပြန်ပြီးတော့တစ်ခုချင်းပေးတစ်ခုချင်းပေးရကိုအထဲထဲမှာခရစ်တော်ကိုတော့ဝိညာဉ်ထဲမှာထည့်ပေးထားပြီးပြီစိတ်နှလုံးထဲမှာကြတော့တမျိုးပြီးတမျိုးလာလာပြီးတော့ဖြစ်တာလေဖြစ်တာဘာကြောင့်လဲဆိုလို့ရှိရင်ကြည်တစ်ခုချင်းတစ်ခုချင်းသွားမှာတပရိတ်ထဲသာထည့်ပေးလိုက်လို့ကတော့အုံငနဲ့ဆိုပောက်ကွဲသွားနိုင်တယ်ကိုရဲ့အထဲထဲမှာယေရှုခရစ်တော်ရှိလားရှိတယ်ခရစ်တော်ရဲ့စိတ်သဘောအပြည့်ရှိလားမရှိဘူးယေရှုခရစ်တော်ဝိညာဉ်ထဲမှာပဲရတာစိတ်နှလုံးထဲမှာကြတော့တမျိုးပြီးတမျိုးဖခင်ကပေးတွေ့စေပြီးတော့တစ်ခုချင်းတစ်ခုသူ့အထဲတဲကနေထုတ်ဖော်လာကိုအထဲထဲမှာအခုဘသူရှိသွားပြီလဲအေးခရစ်တော်ဆိုတဲ့ကောင်းကင်ဘုံရဲ့ပြည့်စုံခြင်းအတိုင်းအတာဟာကိုအထဲထဲမှာရှိလားရှိတယ်ကိုအထဲထဲမှာရှိတယ်ပြီးတော့မှဒဇချင်းဒဇချင်းထုတ်ဖို့တီဆောက်တာဖြစ်ဒီအရက်ကလူတွေနဲ့ဖြောင်းမှတ်သူနဲ့ကြည့်လို့ရှိရင်အတူတူပဲကြည့်လိုက်ရင်မတူတာပါ
ဟမ်အသက်ရှင်ခြင်းဟာမတူဘူးဒီလူရဲ့အထဲထဲမှာအနှုတ်သဘောဆောင်တဲ့ပြစ်တင်ကဲ့ရဲ့မြည်တမ်းခြင်းတွေပဲရှိတယ်ကိုယ့်ရဲ့ဇာတိစိတ်ဆန္ဒသဘောအတိုင်းပဲအသက်ရှင်တယ်ဒီသူလဲဖြောင်းမတ်သူလဲမျက်စိနဲ့ကြည့်ရင်လူပဲဒါပေမဲ့သူစိတ်ဆန္ဒသဘောထားနဲ့အသက်မရှင်ဘူးဟိုလူတွေကမြေကြီးပေါ်မှာမြေကြီးအရာနဲ့ပဲမွေ့လျော်ပြီးတော့ကြေနပ်နေတာစိတ်နှလုံးအလိုမပြည့်စုံမြေကြီးပေါ်မှာဖြစ်ပေမဲ့သူ့ကိုဖန်ဆင်းတဲ့အသက်ရှင်စေတဲ့ယေရှုပြုတဲ့အထက်အရက်ကကောင်းကင်ဘုံကနံဝိညာဉ်ဖျားနဲ့အဆက်အသွယ်ရပြီးအဲ့ဒီဖျားနဲ့မွေ့လျော်ဝမ်းမြောက်နေတဲ့အတွက်ကြောင့်မို့လို့စိတ်နှလုံးအလိုပြည့်စုံတယ်တူလားမတူဘူးဒါကြောင့်လောကထဲမှာနေရာနှစ်နေရာရှိတယ်မနေ့ကပြောပြီးဖျားရဲ့အတိုက်အဝန်းနဲ့ဖျားအတိုက်ဝန်းရဲ့အပြင်ဘက်ကလူတွေဒါပေမဲ့ဟိုမှာကြည့်ယောနောနေတာဘာဖြစ်နေလဲယောနောနေတာမပိုင်းခြားတတ်လို့ရှိရင်မနေ့ကပြောသလိုပဲဖခင်ရဲ့ညီလာခံမှာဘသူလာတက်လဲစာတန်လာတက်တာစာတန်လည်းဘသူနဲ့စကားပြောနေလဲဖခင်နဲ့စကားပြောနေအိုးစာတန်တော့ဖခင်နဲ့ယဉ်တီးနာပဲငါတို့တော့အဲ့စာတန်နဲ့ပေါင်းတာတော့ဘာမှပြဿနာမရှိပါဘူးဟုတ်တယ်မဟုတ်လားအဲ့လိုတွေးလို့ရမလားမရဘူးအဲ့လိုရှောက်ရောတွေးလို့မရဘူးခေတ်ကာလဖခင်ရဲ့အဲ့ဒါဖရာရဲ့အတိုက်ဝန်းတွေကိုနှက်ဆိုးလာတာဟာကဘာဦးကျန်းအခန်းကြီးထဲမှာလေဟုတ်တယ်နော်ကဘာဦးကျန်းမှာတည်းကဟုတ်တယ်မဟုတ်ဘူးလားစဖန်ဆင်းပြီးတဲ့အေဒီဥယျာဉ်မှာအေဒီဥယျာဉ်ဆိုတာဖရာရဲ့အတိုက်ဝန်းဖြစ်တယ်အဲ့ဒီအရက်တောင်ဘယ်သူလာတာလဲစာတန်နှက်ဆိုးကလာတာနှက်ဆိုးကလာတာနှက်ဆိုးကလာရင်စကားပြောရင်တင်းတင်းနီးနဲ့ပြောတာနော်ဒစိမ့်ဆန်တယ်လေပြောလားမပြောဘူးအေးတချို့ကအဲ့ဒါကြောင့်နှက်ဆိုးလာပြောတာကိုဖရာပြောတဲ့ထင်းပြီးတော့အမလေးအေးဝါလေဟုတ်တယ်မဟုတ်လားအဲ့ကြည့်လိုက်တာကြည့်လိုက်တာအိုးဟုတ်တာပေါ့ငါတော်တော်ရုပ်ဆိုးနေတာဒါလေးစောင်းမှာငါတော်တော်ညံနေနေတာဒီအသီးစားမှပဲညံရင်ကြွယ်ဝတော့မှာဟုတ်တယ်မလားဒါမှပဲစုံနေမှာဆိုပြီးတော့နှက်ဆိုးပြောတဲ့စကားကိုဖျားပြောတဲ့ထင်တာဘာကြောင့်လဲဆိုတော့ငါတို့ကဖျားအတိုင်ဝန်နဲ့ရောက်နေတာနှက်ဆိုးမလာနိုင်ဘူးဝဲမှတ်ထားတာလေဟုတ်တယ်မလားဟေးယေရှုကိုရရင်အားလုံးကိုရနှက်ဆိုးလည်းလာစရာမရှိတော့ငါ့ကိုပြီးရင်အသေးမှတ်ထားတာအသေးမှတ်ထားတာငါတို့ကဘယ်သူလက်တော်ထဲမှာရှိလဲအေးယောဟန်10 29 28 29ဘယ်သူမှဖျားလက်ထဲအနှုတ်မရဘူးကွာဘယ်သူမှလာနှုတ်တာမဟုတ်ဘူး तू ကထွက်သွားတာဟုတ်တယ်မဟုတ်လားနှက်ဆိုးက तू လာနှုတ်တာလားမဟုတ်ဘူး तू ကဟိုသွားပြီးတော့ဟိုမှာအဲ့လိုမျိုးအဲ့လိုမျိုးဒါကြောင့်အခုဒီဝန်ကျင်ရှိလားကြည့်တယ်အဲ့ဒါကိုဖះဖယ်ပေးလားမဖယ်ပေးပါဘူးမဖယ်ပေးဘူးဒါပေမဲ့သူ့အထဲထဲမှာတော့ဘသူ့ကိုထည့်ထားပေးလဲခရစ်တော်ကိုထည့်ထားပေးတယ်အဲ့ဒီခရစ်တော်ရဲ့အသက်နဲ့အသက်ရှင်ဖို့ပဲကိုယ့်ရဲ့စိတ်နှလုံးကဆုံးဖြတ်ရတာအာမင်မရှင်လဲရလားရတယ်ဘာမှမဖြစ်ဘူးဖះအတွက်ကတော့ဘာမှမထိခိုက်ဘူးဟုတ်တယ်မဟုတ်လားအေးတလောကလုံးပုတ်ပြက်ယိုယွင်းဆုံးရှုံးသွားရရင်လဲဖြောင်းမတ်သူတယောက်ရှိရင်ကိုဖရာခီးဆက်လို့ရတယ်အာမင်ဒါကျေးဇူးတော်ကြောင့်ဖြောင်းမတ်သူဟာနံပါတ်1ခရစ်တော်နဲ့ပြည့်ဝခွင့်ရတယ်အာမင်နံပါတ်1ခရစ်တော်ကိုအသက်ရှင်ခွင့်ပေးလို့ရတယ်အဲ့ဒါဖရာပေးတဲ့ကြီးမားတဲ့အခွင့်အရေးပဲဒါကြောင့်သင်ဖရာနိုင်ငံတော်ထဲမှာဆက်ကပ်ခွင့်ရတယ်ဆိုရင်ကျေးဇူးတော်ပဲဟုတ်တယ်မလားဖခင်အလုပ်လုပ်လို့ရတဲ့သူတွေအများကြီးရှိလားရှိတယ်အဲ့ထဲမှာကိုယ့်ကိုရွေးတယ်ဆိုရင်ကိုဘာလုပ်ရမှာလဲအေးတရားဟောကြံအခန်းကြီး28ထဲမှာဥစ္စာကြွယ်ဝစဉ်အခါဝမ်းမြောက်ရွှင်လန်းသောစိတ်နဲ့သင်ဤဖခင်သခင်ထာဝရဖခင်အမှုကိုမဆောင်မရွက်သောကြောင့်လို့ပြောတယ်ဒါဆိုကြွယ်ဝတဲ့အချိန်မှာဘာလုပ်ရမှာလဲဆောင်ရရမယ်လေဒါဘာလို့စဉ်းစားနေတာညအေးရွာတယ်နော်အေးရွာတယ်အေးအေးပြဿနာမရှိအေးရှင်တယ်အေးတယ်ဒါပေမဲ့မငိုက်နဲ့မငိုက်တဲ့သူစဉ်းစားအဲ့ကြွယ်ဝတဲ့အခါဘာစိတ်နဲ့လဲ
ဝမ်းမြောက်တဲ့စိတ်နဲ့သင်ဘုရားသခင်ထာဝရဘုရားရဲ့အမှုကိုဆောင်ရွက်ဖို့အဲ့ဒါအခွင့်အရေးရတာအဲ့ဒီတရားဟောကြားခန်းကြီး28အငယ်ဘလောက်ကနေလဲမသိစတာ46 49 48မှာထင်တယ်ဥစ္စာကြွယ်ဝစေကားတဲ့သင်ဘုရားသခင်ထာဝရဘုရား၏အမှုကိုဝမ်းမြောက်ရှင်လွန်သောစိတ်နဲ့မဆောင်မရွက်သောကြောင့်ယံသူ၏အမှုကိုတဲ့ဟုတ်တယ်နော်အဝတ်ချီးစီးရှိခြင်းငါမတ်တိတ်ချင်းနော်ဘာဖြစ်ချင်းလဲလည်းမသိဘူးတေသည့်တိုင်အောင်တဲ့တန်တဘိုးကိုထမ်းရမယ်ဘာတဘိုးထမ်းရမလဲတန်တဘိုးကြိုက်တာရွေးလို့ရလားမရဘူးဝမ်းမြောက်တဲ့စိတ်နဲ့တရားဟောရကြံခိုင်း28ထဲမှာပါတယ်နော်ဝမ်းမြောက်တဲ့စိတ်နဲ့ဖရာရဲ့အမှုကိုဆောင်ရွက်ခွင့်ရတာကျေးဇူးတော်ပဲဒါကြောင့်သင်ဖရာအတွက်ဆက်ကပ်ဖို့ဖရာလိုရှိလားရှိတယ်တင့်ကိုစိတ်ချလားစိတ်ချတယ်ကိုကကိုစိတ်မချဘူးကိုဝင်းကြီးကကိုကိုယုံလားမယုံဘူးဒါပေမဲ့ဘယ်သူယုံလဲအေးကိုကိုဖျားယုံကြည်စိတ်ချလို့အဲ့ဒီခရစ်တော်ကိုကိုအထဲထဲထည့်ပေးယုံနေမကဘူးခရစ်တော်ရဲ့သဒ္ဒံထွက်လာဖို့လေနေ့တိုင်းဖျားကိုကိုကျေးဇူးပြုနေတယ်အလုံးလုံးနေတယ်အာမင်ဒါဆိုမြေကြီးပေါ်မှာဖျားလူတာဘယ်သူလူတာလဲကျွန်ုပ်ကိုလူဒီနာအေးမင်းဟုတ်တယ်ကျေးဇူးတော်ပဲမလေးအခုကာလမှာနှုတ်ကပတ်တော်ကြားရတယ်အေးစီစီပဲနားထောင်ပြီးတော့အသက်ရှင်နေရတာသူများတွေအဆင်ပြေလားမပြေပါဘူးပြေဟဲ့လွားဟဲ့နဲ့ဟုတ်တယ်မလားစိုးရွံကြောက်ရွံစိတ်တွေနဲ့ကျွန်တော်တို့မွေးကလေးကဘယ်ဟိုလောကီတဲ့ဆိုရင်မာနရဲ့အုပ်ဆိုးခြင်းအောက်မှာဘယ်ရောက်မှမွေးလာလဲမာနရဲ့အုပ်ဆိုးခြင်းအောက်မှာဒါပေမဲ့ကျေးဇူးတော်ကြောင့်ဖရာရဲ့အကြံစီထဲမှာရှိနေတယ်ဘယ်သူအကြံစီလဲရှိနေလဲဖရာရဲ့အကြံစီထဲမှာရှိမွေးတဲ့ကစစ်အာနာရှင်ရဲ့အုပ်ဆိုးမှုအောက်မှာပဲရှိကျွန်တော်တို့မွေးလာတော့လည်းအဲ့တိုင်းပဲအဟုတ်မှလို့ကြီးလာမှသိတာလေဩငါတို့တိုင်းပြည်ကမဆိုးဘူးကเองไงโนอ่ะตะชินนี่จ้าวุละตะยันสาตะป้อเจวะเรโหมะเลยบาญากุ้ยกว่ารูบ่กว่าตะยันสาตะสุดานี่ก็เลยบาอีมันไม่ติดกูได้ดิกูแลตะค้ามาช่วยไม่ซ่าไม่ตอกอ่ะไอ้หนูอยู่ชื่อไอ้หนูเกซูคิดเป็ดจีเดิมมาจี้ลาละกูเจซูแล้วจังอ๋อพะยายวยกောက်โหลจนบามันไม่ติดเว้ยเนกะทิบีเนยောက်ตัวตรงอ่ะจนว่าติดเนาะโหอีดีเอียอยู่ใต้โหจองกงสอดีเนี่ยนี่ตาโหปะไต่แม้ตั้วได้แล้วมาจองกงสอมีดีอ่ะนี่ตั้ว2นาทีแล้วเว้ยจ้ะไอ้มามวยด่าจนเราမြို့มากาตะซี้เว้ยရှိတယ်အခုလို့ကားလမ်းမပေါက်သေးဘူးจิกาตะซี้เว้ยရှိတယ် Now BS ဆိုတော့ไซเคิลตะซี้ရှိไอ้ကားนี่ไซไอ้ကားนี่ไซเคิลนี่ตูรู้ตะคาตะคาถะตะบี้ม้องน่ะบ่วะမြို့อ่ะละจริงๆเลยบาดีอ่ะนี่ซ้ําไม่ลောက်หลอกสุดุจิနောက်တစ်ပတ်ပတ်ล่ะอ่ะแล้วอกูတော့เนเน่ဥစ္စာปิดซ่าล่ะအမကားလာပြီကားဆိုရင်ထွက်ကြည့်ရကားမောင်းတယ်ကားဆန်ကြရင်ဘာတမျိုးလုံးကြရတာဟုတ်သူကားလဲတခါမောင်းလိုက်တစည်းပဲရှိတယ်ဆိုတာဒါဆိုထွက်ကြည့်ရအိုးဒီကားဟာလူကထိုင်နေနေတော့ဒါပဲလဲနေတာဘလို့လို့သွားလဲစဉ်းစားတာဟုတ်ပါတဲ့ခြေတော့ကိုမြင်မှမမြင်ရတာခြေတော့ကလည်းဆိုင်ကယ်ဆိုလဲအိုးနှစ်ဘိန်းနေဟုတ်နော်မလဲအောင်မောင်းတတ်တာဒီကလေးလဲဖြစ်တယ်လေငယ်လဲငယ်တယ်အာโอเคกาละไม่กังไอ้ตัวเซ่ล้านเซ่ล้านเบ้ชิล้านนี่ไปไม่ถั่วเนเนาะเซ่เบ้งไต่แม่เด้เซ่เบ้งไต่มาจอกอะไรขึ้นเลยไอ้อันนี้ว่ะไอ้หนูမျိုးซะละไม่ผ่นผู่ไม่ตู้ตัดชิ้นนี่มาบ่ผิดล่ะแหมวยด่าล่ะมะเลยบะหลอกซู้เลยสุรุจิงทีโลไอ้หีดิบ้องหีดิวิ่ผู่ไม่เปียวเนปะซู้อาจารย์นี่ชิวิ่ไล่โลชิงช่ามาเราซู้อะบะหลอกจ้านเลยอะวิ่ผู่เนาะလူတိုင်းရလားမရဘူးငါကတော့တမဝယ်ရမဆိုစာအုပ်တအုပ်နဲ့အဲစာအုပ်ကိုသွားပြီးတော့အဲ့မှာသွားထက်ရတာအမှန်အဲ့ဒီပစိုးတစ်ထဲအဲသူကရွှေဝါဆက်ပြာဆိုအဝါဆက်ပြာတတုံးတတောင်းတတောင်းပေါ့ကွာတတောင်းအရှိတတောင်းဟမ်နောက်ကာဘိုလစ်ဆက်ပြာဆိုအရှိတတောင်းအတုံးအဲ့ဒါကိုတိုက်တဲ့ဟာဒီအခုလို့မွေးဆက်ပြာဆိုတာရှိသေးတယ်အဲ့တော့မွေးဆက်ပြာဆိုတာတုံတန်လူကတော့မတိုက်ရအောင်ဒါမွေးဆက်ပြာတိုက်တာတော်တော်ချမ်းသာတဲ့လူတွေမှာပါအခုလိုမျိုးဟိုလက်တေးပါမောင်းလေပါညာလေးရွေးစရာမရှိဘူးမွေးတစ်ခုပဲရှိတာဟိုရန်ကုန်ဟိုလှိုင်မြို့နယ်မှာလားမသိအဲ့ထုတ်တယ်ဆက်ယုံတို့ရှိတယ်အဲ့ထုတ်တယ်ဟာအဲ့ဒါဟိုစာအုပ်နဲ့သွားထပ်ပြီးတော့ရွေးရ
တခါတလေတမျိုးလုံးအတွက်ရောက်လာတဲ့ဟာမပြည့်မဲနိုင်ရသေးတာဝိစရာမရှိမဲမပေါက်ဆိုရင်တော့အဲ့ကောင်ပြဿနာဘလူများနေမလဲစဉ်းစားသာကြည့်တော့ခက်ကလာဒါမဲ့သတင်းစာတွေဖတ်လိုက်လို့ရှိရင်တော့နိုင်ငံတော်သမရာကြီးဟာဘာကြီးဟာညာကြီးဟာပေါ့ဗျာအဲ့လိုမျိုးသတင်းစာဆိုတာလေလေဒီနေ့ထွက်တဲ့ဟာဆိုလို့ရှိရင်နောက်နေ့2ရက်3ရက်နေမှဟိုရောက်တယ်အခုသွားတာဘယ်နှစ်နာရီပဲကြာလဲ2နာရီလောက်ပဲကြာတဲ့နေရာကိုရန်ကုန်မှာထွက်တဲ့သတင်းစာထွက်တဲ့သတင်းစာကဟိုကြောင်ကုန်းဆိုတဲ့မြို့ကိုရောက်ရင်ပသိန်တို့ဘာတို့ကိုရောက်ရင်နှစ်ရက်သုံးရက်နေမှရောက်တယ်။ဟိုကအစည်းအဝေးတွေလုပ်ပြီးစားတော့ဤတွေပါချီတွေပါပြီးပြန်တော့သွားပြီးအခုမှဩအစည်းအဝေးလုပ်နေတာလားဆိုပြီးဖတ်တာ။အဲ့လိုမျိုးပေါ့ခစ်ဆိုးခစ်ပြက်တယ်မှာ။ကြည့်သမ်းပါဦး။အဲ့လိုအနေထားမှာတော့ဖခင်ကသူ့ကိုတိအောင်လှုပ်ခွင့်ရှိလား။ရှိတာဩကျေးဇူးတော်ကြောင့်။ကျွန်တော်အဖေကအင်္ဂလိပ်ကန်အမေကနှစ်ချင်းဒါဆိုအင်္ဂလိပ်ကန်နဲ့နှစ်ချင်းနဲ့ပေါင်းရင်ဘာဖြစ်ဘာမှမဖြစ်လားရဲ့လားအိမ်မှာလည်းဖျားတရားဘာညာကိစ္စတွေတိတ်မရှိဘူးအလုပ်တွေနဲ့ပဲလုံးပန်းနေရတာလေဒါပေမဲ့ကျွန်တော်ငငယ်တည်းကဘာတစ်ခုပဲတွေ့လဲကျွန်တော်အဖေကအမြဲတမ်းဆုတောင်းလာအိမ်မှာမိသားစုက10ယောက်ပေါ့သားသမီး8ယောက်8ယောက်ဆိုတော့ကျွန်တော်ဆိုရင်9ယောက်မြောက်အဲ့တော့8ယောက်ဆိုရင်အဖေရဲ့လစာ300ပဲရဘယ်လောက်ပဲရလဲ300ကဲခက်ကောင်းလား300ဆိုရင်အခုဘယ်လောက်လောက်နဲ့ညီလဲအဲ့လောက်လည်းမကွာဘူးကွာ330လောက်မှန်းမှရမှာမင်းမိသားစု8ယောက်လေဟုတ်တယ်မလားကြောင်းတက်ရတာလေပညာသရင်စရိတ်နဲ့စားစရိတ်နဲ့စဉ်းစားကြည့်လေတလ3သိန်းလောက်မလားဘယ်လောက်မလဲအဲ့တော့အဲ့တုန်းကဘာလဲရွှေရွှေတစ်ချက်သားကို100လားဘယ်လောက်လဲအဲ့တော့ရှိတယ်အခုကရွှေတစ်ချက်သားဘယ်လောက်လဲ30သိန်း30လေးအေးအဲ့တော့ကြောင်းပြောတာဘယ်လောက်နဲ့ညီလဲဆိုတော့အဲ့ဒါကြောင်းကဲဘလူပဲဖြစ်ဖြစ်ပါဘလူပဲဖြစ်ဖြစ်ခက်ကပြောင်းလားပြောင်းလားလားပြောင်းလာတယ်ဆိုတာရုပ်ပိုင်းဆိုင်ရာပဲပြောင်းတာ။ဘာပဲပြောင်းလာတာလဲ?ရုပ်ပိုင်းဆိုင်ရာ။ဖိနှိပ်ငင်းစဲမှုပုံစံကပြောင်းလား?မပြောင်းဘူး။မပြောင်းဘူး။နှက်ဆိုးပြောရတယ်။နှက်ဆိုးပြောလား။ဟိုကလျှောက်မတွေးနဲ့။အေးအဲ့ဒါ။အဲ့ဒါအဲ့ထဲထဲမှာဖခင်အလုတ်လုတ်နေလား?အလုတ်လုတ်နေတယ်။ကျွန်တော်ဒီကနေပြီးတော့ဟိုကချင်ပြည်နယ်ကိုသွားတော့ကျွန်တော်အမတယောက်ကကြောင်းဆရာမ။အဲ့ဒါသူကသူထဲထဲကနေအေးတောင်းမယ်ဆိုရင်လဲတောင်းပါပဲဖြစ်ဖြစ်အိမ်မှာတယောက်ညော့လဲမနေဘူးပေါ့ကွာတူပြီးတော့သူဖန်ဆန်800ပေးလိုက်တယ်ငွေ800ပေးလိုက်တယ်ကျွန်တော်ကရန်ကုန်ကနေပြီးတော့မန္တလေးကနေမြစ်ကြီးနားဆိုရထားနဲ့သွားတာလေအဲ့တော့ရထားနဲ့သွားရတယ်ဆိုတာပဲသိအဲ့တော့ကားတွေပါလေသိဆိုတာပြအဲ့ရထားဆိုတော့အေးဆိုဒီတိုင်းပဲစီးသွားတာလက်မမဝဲလက်မဝယ်ရမှန်းလည်းမသိဘူးတော့ပြီးဝလက်မရောင်းတဲ့နေရာဘူရာယုံနဲ့ရောက်တာလက်မရောင်းတဲ့နေရာဘယ်နေရာမှန်းလည်းမသိဘူးလေကိုကမသွားဘူးခက်တီတီပဲစီးသားတာအဲ့ဒါတောင်းမှထိုင်းနေအိမ်သားလားဘာလားမသိအဲ့လိုပီတိပိစုတ်ပေါ့ကလူကလည်းအဲ့ဒါနဲ့ထိုင်းတော့လက်မစစ်ဆိုတဲ့လူတွေလာသူများတွေလက်မဟာလက်မစစ်လာရင်ဘာလို့အောင်မှာလဲဟိုကြောက်လားဆိုတော့လည်းမကြောက်ဘူးပါဘာမှမသိရအဲ့လိုမျိုးမျက်ကန်းတစ်စီမကြောက်ပေါ့အဲ့လိုမျိုးတဲ့သားမေသွားမှလည်းဒီလိုမျိုးလမ်းမီးတော့လက်မစရာမန္တလေးသွားမှဒီလောက်ပဲပြောတာအဲအဲ့လောက်ပဲပြောလိုက်တာဘသူလည်းဘာမှမပြောဘူးပါယေရှုတော်ပဲကြံတဲ့သူတွေလက်မစစ်တယ်နောက်အရွယ်ရောက်လို့ကြီးလာမှသိတာပေါ့ကျွန်တော်သွားတော့10ကျော်သက်တော့ဆိုစိုက်6စက်ကွန်လောက်ကြည့်တခါမန္တလေးကနေမြကြီးနားလဲအဲ့လိုပဲရဲတွေလည်းစစ်ဘာလည်းစစ်ဟိုကြောက်တော့ကျွန်တော်အကူရှိတယ်အိမ်ကကျွန်တော်မကြီးတို့ဘာလို့အဆိုးရင်ဟဲ့နေမလို့လို့ရောက်လာတာလဲဒါလောက်ပေါ်တာတွေဆွဲဟုတ်တယ်เนาะအေးမတိုက်ပွဲတွေကြားထဲမှာအဲ့တုန်းကကချင်းပြည်တယ်ဆိုတော့မိုင်းခဏကွဲတာယထာလန်းဆိုတော့ခဏကွဲတာဘလောက်ကွဲတယ်မိုင်းကလည်းဘလောက်ပြင်းတယ်မအဲ့ရှေ့ရဆက်ကောင်းကြီးတောင်တုံလုံးလဲသွားတာဆက်ကောင်းဆိုတော့တန်90လေးတာเนาะတန်90လေးတဲ့အဟာကြီးတောင်တုံလုံးလဲအောင်တုံတောင်ဥစားလူစီးရွက်တွေဆိုပွင့်ထွက်သွားတာအဲ့လောက်ထိဖြစ်တာအဲ့ဒါကျေးဇူးတော်ပဲကိုအဲ့ရောက်သွားတာသေးလားမသေးဘူးမသေးလို့အခုထိရှင်နေတာအဲ့တော့
အဲ့ဒီအဆိုးထဲထဲမှာကျွန်တော်ကမြစ်ကြီးနားကိုရောက်ပြီးမှအဲ့ဒီမြစ်ကြီးနားမှာအသက်မုံဆိုတဲ့စာအုပ်ဆိုင်ရှိတယ်အဲ့စာအုပ်ဆိုင်မှာစာအုပ်ကလေးတွေသွားဝယ်ဖတ်တာစာအုပ်ဖတ်တာနည်းနည်းဝါသနာပါလို့ဒါပေမဲ့ကိုအပားဆုံးစာအုပ်ပဲဝယ်တယ်အပားဆုံးစာအုပ်ပဲဝယ်ပြီးတော့ဖတ်တာအဲ့ရနေဖိုင်ဖိုင်နေအဲ့ဒါဟုတ်တော့ဖြစ်လာနောက်တော့အဲ့ဆရာနဲ့အဲ့စာအုပ်ဆိုင်ရဆရာလည်းဒီမှာပဲနေတာကျွန်တော်တို့ဒီမှာပဲနေမြုပ်မှာပဲနေအဲ့ဒါသူနဲ့တခါပြန်တွေ့မှအိမ်မှာအဲ့တော့အကြောင်းကုန်းမှာတဲခုခံမရှိဘူးအခုလိုမျိုးတဲခုခံနေပါလိမ့်မရှိတော့ဩဆရာအိမ်မှာလာတဲလေအိမ်မှာရှိတယ်အိမ်မှာလာတဲတော့အဲ့တဲင်းနဲ့သူကညဘက်ဆိုဘုရားရှိခိုးင်းနဲ့အဲ့ဒီကဲတင်ချင်းအကြောင်းတွေပြောတာအေးဦးငယ်လေးနှုတ်ကပတ်တော်ပြောတာအဲ့ဒါပြောရနေအဲ့ရနေစပြောင်းလဲတာဘယ်ကနေပဲသွားလဲကျောင်းကုန်းကနေမြကြီးနာရောက်မြကြီးနာနေတခါပြန်လာပြီးတော့မှဒီရောက်မှတခါပြန်ပြောင်းလဲပြီးတခါမြကြီးနာပြန်သွားဟိုလဲနေတာပဲခြေစူးတော့ပဲလမ်းကြိတ်တွေပဲရတယ်မသိဘူးအဲ့လိုပဲဖြစ်ဖြစ်သွားတာအဲ့ဒါခြေစူးတော့ပဲတခါလေးကျတော့ကိုကလေကိုရှိမှကိုအလုံးအစဉ်ပြေမှဖရဲအတွက်အသက်ရှင်လို့စက္ကပ်လို့ရမယ်လို့ဒီလိုမျိုးဆုံးဖြတ်ထားတာစဉ်းစားထားတာအဲ့ဒါအားလုံးကအလွဲတွေပဲတပည့်တော်ပြည့်တင်တန်းတက်တာတင်တန်းကြီးဘယ်လောက်ပေးရလဲဆို3500အခုဘယ်လောက်ပေးရ3000ကျော်တယ်နော်အဲဟင်းလည်းနည်းနည်းကောင်းတာဟုတ်ဒီမှာအဲ့ဒါဟင်းကောင်းအဲ့ဒါကျွန်တော်တို့က3500ပေးရတယ်အဲ့ဒါ3500ဆိုတော့မြစ်ကြီးနားအသင်းတော်ကဘယ်လောက်ပေးလိုက်လဲဆို1500ပေးလိုက်1500ကျွန်တော်မဘာမပါဘူးလမ်းကြီးလည်းမရှိဘူးအဲ့ဒါမြကြီးနားတအုပ်စုကြီးဆင်းလာလို့ရှိရင်တင်တန်းသားဘလောက်ရှိရထားတရဲသားလောက်ရှိ40 50လောက်ရှိအဲ့ဒီမျိုးတွေဆင်းတာမြကြီးနားမိုးကောင်းမိုးညင်းအဲ့ဒါရထားနဲ့သားကြမိတိလာမှာတက်အဲ့1500ပဲပါတယ်အဲ့ဒါတင်တန်း1500ဆိုတော့1500ပဲပေးလိုက်အဲ့လောက်ပဲပါတယ်ကျန်သားတော့သူ့ဘာသူတင်တန်းရှင်းဖို့ငါရောက်ပြီလေဟုတ်တယ်မပြန်လို့လည်းမရောက်လေဟုတ်တယ်မပြန်လို့လည်းမရလမ်းကြည့်လည်းမရှိသေးတော့ပါပဲသက်ခံတာတော့တင်တဲ့အဲ့ဒါတင်တဲ့သုံးလားသုံးအဲ့လိုအဲ့ဒါဘလောက်ကြာသွားလဲအမ9နှစ်တောင်မှကြာတိုင်းမှာငါကတော့တင်တဲ့တဲ့သုံးလားတက်ပြီးရင်သုံးလားတက်ပြီးရင်ပြန်တဲ့9လားလက်တွေ့ပြန်ရတာနောက်တစ်နှစ်ကြာနောက်သုံးလားလာတက်သုံးနှစ်တက်ရသုံးနှစ်တက်ရင်သုံးနှစ်တက်တဲ့အခါပထမနှစ်မှာဖတ်တဲ့ကျမ်းပိုက်က60ပေါ့ဟုတ်တယ်နော်60ဒုတိယနှစ်လာတဲ့ရင်နောက်60တတိယနှစ်လာတဲ့ရင်နောက်60အကုန်လုံးဘယ်လောက်ဖြစ်သွား180 180အမွဲမနေဘူးအဲ့ဒါဆိုလုတ်တော့လုတ်လုတ်လုတ်စားလို့ရပြီ180ကျန်းစာတွေ180လောက်အလုတ်ရပါအဲ့တော့ပြီးတဲ့အခါအဲ့ဒါလက်မှတ်ပြီးတယ်သင်တန်းစင်းလက်မှတ်3နှစ်ပြည့်မှပြီးတာနောက်ပိုင်းတော့မပြီးတော့ဘာဖြစ်လို့လဲဆိုတော့လက်မှတ်နဲ့လုတ်စားလို့လူကသာဘာမဟုတ်တာဒီတက်နေရာတိုင်းလက်မှတ်ကြီးချက်ချက်ပြရအဲ့တကူတော့တပည့်တော်ပြည့်တင်တန်းဆိုတာတခုပဲရှိတာ哦ဟုတ်တယ်မလားအခုကျတော့ဒီမှာရှိရန်ကုန်မှာရှိဟိုမှာရှိဒီမှာရှိအများကြီးရှိသလားကျေးဇူးတော့ပဲလူကတနေရာထဲမှာသွားတက်ရတာအဲ့တော့အခက်ခဲတွေရှိလားရှိတယ်အဖိုးခါတွေပေးရလားပေးရတာပေါ့အများကြီးအကင်းကြတဲ့အခါကျရင်လည်းကင်းဆောင်ရတယ်ဒီမှာကင်းဆောင်ရလားမဆောင်အောင်နော်မသိဘူးလေပုံစံနဲ့ညကင်းဆောင်ထားတယ်လို့ပါတယ်အရေးစက်ကဲမင်းတို့နှစ်ယောက်ကဒီညရေစက်ရေတင်ရမယ်ဟဲ့ဆိုရင်မိဖို့ကြောင့်သုံးဖို့ရေအင်းသာသုံးဖို့ရေချိုးဖို့ရေတောက်ရေအားသူဟာနဲ့သူအပြည့်လိုက်တင်ရတာမိက10နာရီလောက်မှလာဘယ်အချိန်မှမိရဲ့ရေအပြည့်လဲဆိုလို့ချင်းညမနေ့3နာရီ4နာရီလောက်မှပြည့်တယ်ဒါဆိုတညလုံးအိပ်ရလားမအိပ်ရအဲ့ဒါသူတော့အိတ်ခွင့်ပေးတယ်မိနစ်ပိုင်းတော့အိတ်အဲ့တော့9မိနစ်နားလို့ရှိရင်9မိနစ်နားတာနဲ့တပြိုင်နဲ့ဘာလုပ်ပေးရလဲဆိုတော့တောက်ရည်ဖြစ်ရတယ်အိမ်သားရည်ဖြစ်ရတယ်ကြည့်အဲ့ဒါအပြေးလွှားဖြစ်ရတာနော်ဘာကြောင့်လဲဆိုတော့ရည်ကလည်းတအားတောက်တာပူလို့လေအခုလို့ဒါပန်ကားတွေဘာတွေမရှိဘူးမှာဂိုတော်ကြီးတို့မှာတင်တာအဲ့တော့ရည်ထတောက်တယ်ဟေးဆိုလူက100လောက်ကြီးတယ်အဲ့ရေတောက်တယ်ဆိုသူတောက်အဲမြန်တောက်ရတာကိုကိုဟိုကတောက်ရေဖြည့်တဲ့ကောင်ဖြည့်အိမ်သားဆိုလဲအဲ့လိုမျိုးအပြေးလွားသွားပြီးရေဖြည့်တဲ့အလဲကြတဲ့သူကတော့အဲ့လိုမျိုးလွတ်ပါတယောက်မှငြိမ်ငြိမ်မနေရကျန်းစာတင်ရင်လဲငိုက်လို့မရငိုက်ရင်နောက်ကနေတုံးနေရိုက်တာ
စေတနာနဲ့ပါအိမ်ကစေတနာနဲ့ရှိရတင်တာမကြားပါဆိုတော့ရိုက်သွားတာဟုတ်ဘူးအကြီးကြီးတည်းနဲ့ရိုက်တာမဟုတ်လေချိန်လုံးသေးသေးလေးနဲ့ပဲဒီလိုလေးပဲရိုက်တာနာအောင်ပဲရိုက်တာမနာအောင်တော့ဟိုသမင်းစားတန်းစီရင်အရောက်တရာကျော်ဆိုအရင်ဆုံးရအရင်ဆုံးမရတဲ့ကောင်ရှေ့သွားတန်းစီမြင်အဲ့ကောင်ကတော့ထစ်နေသူကချက်ချင်းဖယ်ခိုင်းလိုက်တလုံးမထောက်မပေးဘူးထောက်ပေးရင်အကျင့်ဖြစ်သွားမှာလေသူထောက်ပေးနေတာနဲ့ကြံတဲ့90ကျော်လောက်ကစားတော့မှာမဟုတ်အဲ့တော့သွားသွားသွားပြီးရတယ်ကားစားတဲ့ဟင်းလေတမျိုးပဲခြေမောင်ရက်ရဲ့ကစွန်းရက်ရဲ့ကယန်းသီးရဲ့ရှိတာတွေပေါ့ကွာရောပြီးတော့အိုးတွေထည့်ပြီးစားနဲ့ပွေပြီးတော့ရေနဲ့ဖြုတ်လိုက်တာနှမျိုးသုံးမျိုးဆိုဆေးရပင်မမှာဆိုလို့တင်တယ်အဲ့လိုမျိုးပဲကြွေတာအဲ့ဒါပဲလောင်စားတဘက်ကိုအသားတစ်ခါစားတနင်းငွေနေဆိုတလောက်လောက်ရှိတယ်ငါးတဒုံကျက်သားဆိုလည်းတဒုံအမဲသားတဒုံအဲ့လိုပဲကျက်သားအမဲသားဝက်သားဘာညာမစားတဲ့သူတွေကကျုပ်တလုံးအဆင်ပြေလားမပြေလဲနေရတာပဲလေအဲ့မှာရှိတယ်ကိုလုံးမကိုလည်းပြန်စရာမှမရှိတာအခုလိုမျိုးကားလမ်းပေးမှထွေတော့မကားမရှိဘူးဟုတ်တယ်မလားတကူတော့မိထီလာနေပြီးတော့မန္တလေးသွားခြင်းရန်ကုန်သွားခြင်းဆိုစောင့်လာတာကားတစည်းတစည်းလာကပါရကုန်းလမ်းပို့ဆောင်ရေးရကားဆိုတာရှိတယ်ထိုင်ကုန်ကတစ်သားထိုင်ကုန်ကြီးနေတယ်ဟိုမှာဘတ်ကဟိုငကူတော့ဘတ်အလုံးကြီးနေလို့အဲ့ဒါမျိုးကြီးနေစီးရင်ဒီလိုမျိုးငုတ်တုတ်ထိုင်စီရခြေတော့တီရောကိုေးပြီးတော့ရန်ကုန်ရောက်တဲ့အထိမသိရင်ကြာရင်ပြည်တိုင်းတောင်လိုပါလို့တော့ဖြစ်သွားစေ။အဲ့ဒါတော့ကြိုဝဲရတာအိကားလက်မှတ်ကအာပြီးရင်တခါကိုဘာဖြစ်လို့အဲ့လိုဖြစ်သလဲအောက်မှာလေခြေတော့ချမဲ့နေရာဒီမှာပါပစ္စည်းတွေအကုန်ထည့်ထားတာ။သူကဝန်ဆောင်မှုကတော့ကောင်းတယ်။ရောက်မဲ့အချိန်မမေးပါနဲ့။အေးအဲ့လေဒီမင်းသူရောက်ချင်တဲ့အချိန်ရောက်လိမ့်မယ်။အဲ့ဒါမျိုးကအဲ့ဒါအဲ့ဒါမျိုးတွေနဲ့သွားလာတာဆိုတာအဲ့တော့စနေတနေ့ကနေဖုံးပေးကြိုင်တာရှိလားမရှိဘူးကြောင်းပါတော့မရှိဘူးသူကအဲ့ခစ်ကဒီလိုဒီလိုဒီလိုလှဲ့တယ်ခစ်လေးဖုံးကဟုတ်တယ်မလားဒီလိုနံပါတ်တွေနံပါတ်တွေလှဲ့တယ်ခစ်တယ်ဖုံးဆိုတာအမေအိမ်ကိုအကြောင်းကြားကျင်တယ်ဘယ်နေ့တင်နှန်းဆင်းမယ်ပေါ့ဟုတ်တယ်ဆိုတော့နောက်လာတင်နှန်းဆင်းမယ်ဆိုအခုတည်းကမင်းကြောက်နာမည်လိတ်စာဟိုမှာကြီးနှန်းရိုက်ပေးမယ်ကြီးနှန်းရိုက်ပို့လိုက်ဟာဒါမှမဟုတ်မင်းစာရေးပေးမယ်စာစာဆိုရင်တော့တလားလောက်ကြအခုရေးလိုက်ရင်နောက်တလားမှနောက်တလားမှအိမ်ရောက်ပါအဲ့ကြတော့မှဩငါသားအဆင်ပြေနေတာပဲဆိုပြီးတော့ဒီမှာဒုက္ခရောက်နေပြီအဲ့လိုမျိုးတင်တာလေအဲ့အနေထားနေတယ်မှာဩတကယ်ဆိုနောက်တော့ကြီးနန်းနဲ့ကြီးနန်းနဲ့ရက်ကြီးနန်းဆိုလဲရောက်ပို့တာသူတို့မှတပတ်လောက်ကြာတယ်လေကြီးနန်းရတယ်အေးအဲ့လိုမျိုးတွေလေးလောက်ရတာသွားလာမှုအဆင်ပြေလားမပြေဘူးဆက်သွယ်ဖို့လည်းအဆင်မပြေဘူးငါပြန်မယ်စဉ်းစားလို့လည်းရတာမရတော့မတက်နိုင်တော့ဒီထဲမှာပဲကြိတ်မိတ်နေနေပြောင်းလဲသွားတာပြောင်းလဲခြင်းလို့မဟုတ်ဘူးပြောင်းပြောင်းလဲသွားတာအဲ့ဒီမျိုးဖြစ်သွားတာအဲ့ဒါကြီးစီတာဟုတ်ဆိုလို့ကျွန်တော်ဖျားကလေကိုကတော့ဘလူအနေထားနဲ့ပဲယုံထွက်ဖို့ဒီကိုကကိုအထွက်ပေါက်တွေဘလူရှာရှာဖခင်ရဲ့အကြံစီထဲမှာရှိလို့ရတော့ပြေးလို့လွတ်လားမလွတ်ဘူးဘလောက်ရှောင်ပြေးပြေးမလွတ်ဘူးကယေရှုတော်ဟုတ်တယ်မလားကျွန်တော်လွန်ခဲ့တဲ့အတိတ်ကဘာဖြစ်ခဲ့လဲသိလားမသိဘူးအေးဟုတ်တယ်တခါလေကျတော့ကိုကဆိုရင်ငါဟိုငါရဲ့အတိတ်ကအနေထားတွေနဲ့ဖရားအမှုတော်ထဲမှာစက္ကအစီခံဖို့အစဉ်ပြေပါမလားလို့ဒီလိုမျိုးတွေးတယ်သူကရှေးကာလရဲ့အရာတွေကိုပမာဏမပြုတ်နဲ့ရှေးကာလဟိုမင်းလွန်ခဲ့တဲ့ဟိုရှိရှိတုန်းအတိတ်တုန်းကဖြစ်ခဲ့တဲ့ဟာတွေဘာမှစဉ်းစားတွေးတော်တွက်ချက်မနေတော့နဲ့အခုအမှုသစ်ကိုပြုတ်တာဖရားကအဟောင်းမလုပ်တဲ့ပုံကမဟုတ်ဘူးအစ်စ်ပဲပြုတ်တာလောကသားအတွက်ကတော့အဲ့ဒီဒေသနာကျမ်းထဲမှာအတိတ်ဆိုတာမရှိဘူးအားလုံးအဟောင်းတွေပဲဖြစ်ပြီးသားတွေပြန်ဖြစ်တာဖျားလူအတွက်ကြတော့အတိတ်ပဲဖြစ်တာအေးအဲ့ဒါကြောင့်လောကသားကောင်းမကောင်းတဲ့အဟောင်းပဲတွေးတာကိုယ့်ဘက်ကအုပ်စုကအဲ့ဒီလိုပဲတွေးတာမဖြစ်နိုင်ပါဘူးကွာမဟုတ်ပါဘူးကွာဒီလိုမျိုးတွေချက်တွေးတာဒီမှာ तू အဲ့လိုတွေးလားဖြောင်းမှတ်တဲ့သူကယုံကြည်ခြင်းနဲ့အသက်ရှင်တယ်ဆိုလို့ရှိရင်စကားတော်ဖြစ်တဲ့နှုတ်ကပတ်တော်ဖြစ်တဲ့တေခြင်းကိုအောင်ပြီးတရားပြည့်စုံစေတဲ့ခရစ်တော်
ဖြစ်စေခြင်းတဲ့အတိုင်းပဲ तू ကသဘောတူဝန်ခံရှင်ထုတ်လိုက်တဲ့အခါကျတော့ဘာထွက်လာလဲဆိုလို့ရှိရင်တဏ္ဍန်ထွက်လာတယ်ဘာထွက်လာလဲတဏ္ဍန်ထွက်လာတယ်ဘာတဏ္ဍန်ထွက်လာခရစ်တော်ရှင်ထုတ်ခွင့်တော့ခရစ်တော်ရဲ့တဏ္ဍန်ပဲထွက်လာတယ် तू အထဲထဲမှာသင်္ဘောထည့်ထားပေးရင်သင်္ဘောကိုပဲသဘောတူရှင်ထုတ်ခွင့်ပြီးတော့သင်္ဘောပုံထွက်လာကျွန်ုပ်အထဲထဲမှာခရစ်တော်ကိုရှင်ခွင့်ပေးရင်ခရစ်တော်ရဲ့တဏ္ဍန်ပဲထွက်လာတာဝုံငနေဆိုထွက်လာတာမဟုတ်ဘူးတစ်ခုချင်းတစ်ခုချင်းထွက်လာတာတစချင်းတစချင်းဖြစ်လာဖြစ်လာတာအဲ့တော့ရှုပ်ထွေးမှုတွေလည်းရှိတယ်ရှုပ်ထွေးတာတွေရှိလားဖယ်ထုတ်ပြစ်တဲ့အပိုင်းအစတွေရဲ့ရှုပ်ထွေးတဲ့အရာတွေရှိတယ်ပြစ်တင်ကဲရတာတွေရှိတယ်အာဓမအမှုတွေရှိတယ်နားမလည်နိုင်တဲ့အရာတွေရှိတယ်ဒါပေမဲ့သူ့အထဲတဲကဘာပဲထွက်နေလဲခရစ်တော်ရဲ့အဲခရစ်တော်ရဲ့တဏ္ဍာန်ပဲသူ့အထဲတွေကထွက်နေတာထွက်နေတာအဲ့ဒါကြောင့်အဲ့ဒီကာလမျိုးမှာဘယ်သူတဦးတယောက်မှဖရာကိုမချစ်လဲဖြောင်းမတ်တဲ့သူဟာဖရာကိုချစ်တယ်ဖရာကိုချစ်တယ်ဘယ်သူတဦးတယောက်မှဖရာကိုမဆွဲလန်းရင်လည်းအဲ့ဒီသူကဖရာကိုဆွဲလန်းတယ်မလေအဲ့ဒီအရာနဲ့ပြည့်ဘုရားကိုဆွဲလန်းခြင်းနဲ့ပဲပြည့်ဘုရားကိုချစ်ဘယ်သူမှဘုရားနဲ့တရားနဲ့အသက်မရှင်လဲသူဘုရားနဲ့တရားနဲ့အသက်ရှင်အဲ့ဒီသဘောနဲ့ပဲသူမှပြည့်ပြည့်တယ်အခုတစ်ခေါက်သွားတော့ဟိုထိုင်းအဲ့တောင်ပိုင်းကကော့ဖငန်ကျွန်းဆိုတာလေကျွန်းပေါ်ရောက်တာနဲ့လေအနတ်ရအဲ့တော့ငါရတဲ့အနတ်များမားနေလားမသိဘူးဒီအနတ်ငါရဘူးတဲ့ဘယ်ဟုတ်မလဲတကြွလုံးအဲ့ဒီအနတ်နဲ့ပြည့်ဘာအနတ်လဲဆိုဆေးကြောက်နဲ့ဘာနတ်လဲဆေးကြောက်နဲ့ထိုင်းနိုင်ငံမှာဆေးကြောက်ကဘာဖြစ်လဲတရားဝင်ရောင်းလို့ရတယ်ဆိုတော့ဆိုင်တိုင်းမှာဒီအရွက်ကလေးပုံလေးနဲ့အမလေးတရားလှုပ်ထားတာဖြတ်သွားတယ်တကြွလုံးမှလေးဘယ်လန်းသွားသွားဆေးကြောက်ဆိုင်ရှိတယ်ထိုင်းလူမျိုးထက်ဟိုမြန်မာလူမျိုးများတယ်နောက်တကဟိုဥရောပနောက်အရှေ့အလယ်ပိုင်းဥပမာအစ္စရေးတို့အီရန်တို့အာဒီကောင်တွေရုရှားတွေရောအများကြီးတွေ့တယ်အဲဥရောပသားတွေရောအကုန်လုံးအများကြီးတွေ့တယ်ထိုင်းလူမျိုးတော့နည်းနည်းလေးပဲရှိတယ်အဲ့တော့မြန်မာဆိုရင်တော့အလုပ်သမားတွေအများကြီးနေဘာအနှံ့မဲရနေလဲဈေးချောက်ကန္နာမှာသွားပြီးတော့ကန္နာကိုလိုက်ပို့မယ်ဆရာကြီးသွားလျောင်ရှုခင်းနေလာတယ်ဆိုသွားကြည့်လဲအဲ့ကန္နာထဲမှာလဲဒီအနံ့သူကအားလုံးကဘာဥပဲစွဲနေတာလဲလာတဲ့ရည်ရွယ်ချက်ကလည်းအဲ့အတွက်ပဲလာတာကိုတော်ငါရည်ရွယ်ချက်ကသူတို့နဲ့လွဲနေတယ်ပြင်ရမလို့လို့ဖြစ်သွားတဲ့နေရာတိုင်းမှာအဲ့ဒီဆေးကြောက်နဲ့ကဘာဖြစ်နေတာလဲပြေးနေတာပြေးနေတာကြည့်အဲ့ဒါဂျုံကြီးတဂျုံလုံးမှာနဲတာမဟုတ်ကြည့်လိုက်လို့ရှင်တော့တိုးတက်လားရုပ်ပိုင်းဆိုင်ရာကြည့်နော်အိုးခန္ဓာတွေတိုးတက်တယ်ဆိုတဲ့လောကထဲမှာအဲ့ဒီညစ်ညူးမှုကပြည့်နေနေတာအဲ့ဒီထဲထဲမှာကြည့်အဲ့တကြောင့်သူ့ကိုဖြောင်းမတ်သူကိုနောက်တနည်းအားဖြင့်ပြောတန့်ရှင်းသူလို့ခေါ်တယ်အာမင်ဘာလို့ခေါ်လဲတန့်ရှင်းသူဆိုတာလောကီအရာနဲ့ပြွန်တော်ရှုပ်ထွေးခြင်းရှိလားမရှိဘူးအဲ့အနှံ့နေတော့ရလားရတာပေါ့ဒါပေမဲ့အဲ့အရာတွေလွမ်းမိုးအုပ်ဆိုးခြင်းကိုခံရလားမခံရဘူးဒီကာလထဲမှာဖျားဖြောင်းမတ်သူကိုထားပေမဲ့ဖြောင်းမတ်သူဟာအဲ့ဒီခေတ်ကာလရဲ့အခြေအနေရဲ့ဝန်းကျင်ရဲ့အုပ်ဆိုးလွမ်းမိုးခြင်းကိုမခံရဘူးအာမင်ဘာကြောင့်လဲဆိုလို့ရှင်သူ့ရဲ့စိတ်နှလုံးထဲမှာဘသူ့ကိုပဲဆွဲလန်းတာလဲအေးခရစ်တော်ကိုပဲသူ့ကိုအသက်ရှင်စေတဲ့ယေရှုပြုတဲ့ဖန်ဆင်းတဲ့အရှင်ပုတ်ပေးနေတဲ့ပုတ်ကိုကိုပဲဆွဲလန်းဝန်ခံပြီးတော့အသက်ရှင်နေတာအဲ့ဒါ तू ကအချစ်ဆုံးပဲဖြောင်းမတ်သူရဲ့အချစ်ဆုံးကဘာသူလဲခရစ်တော်အေးဒူတို့ပြောတော့သူများကြားတော့ဖြောင်းမတ်သူရဲ့အချစ်ဆုံးကဘာသူလဲအချစ်ဆုံးအဆွဲလန်းဆုံးနှစ်သက်မြတ်နိုးဆုံးက तू ပဲဖြစ်နေတော့မင်းဟိုလောကတွေကဘယ်သူကဘာပဲလာပြောပြောกว่าငါဒီဘက်မှာမင်းတို့အယူအမှုလို့ပဲငါလည်းဒီဘက်မှာအယူမှုပဲအာမင်အဲ့ဒါခရစ်တော်ကိုပဲအယူမှုဆွဲလန်းနေတော့သွားရင်လည်းအဲ့ဒီစိတ်ပဲစားရင်လည်းအဲ့ဒီစိတ်ပဲ
ဘယ်အချိန်မှာပဲဖြစ်ဖြစ်သူ့ကိုချစ်တဲ့စိတ်နဲ့ပဲအသက်ရှင်နေတာယေရှုနှလုံးသားရဲ့အချစ်ဆုံးအဲ့ဒါချင်းကြားဘူးတယ်မလားအမကြားဘူးလားဒါလည်းမကြားဘူးတာတွေပဲဆိုဆိုပြအဲ့ဒါချင်းကောင်းတယ်လေယေရှုကိုဘယ်တော့မှမစွန့်ဘူးဆိုတာအဲ့ဒါ copy တခြင်းလားမသိဟုတ်ရင်းနှုတ်ခဲ့ပြီးအပြစ်ရွံ့နေမှကျွန်ုပ်ခြေကိုကြောက်ပေါ်၌တည်စေယခုကျွန်ုပ်သည်သိချစ်သည်လူအပ်ဤဆိုတဲ့အသင်းလေးမကြဘူးเนาะအေးဆရာဘိုးကြီးတို့ဆရာကိုရဲတို့ဆိုခန်းကြည့်ဒါမဲ့သူတို့ကျွန်တော်လောက်အတန်သိမကောင်းတာဆိုခြင်းအဲ့ဒါလည်းရှိသေးတယ်ဆိုတော့ဆိုခြင်းတော့လားကဲဖြောင်းမဲ့သူဟာဝန်ကျင်ရဲ့အုပ်စုလွှမ်းမိုးခြင်းကိုမခံရဘူးအေးအဲ့ဒါဒါကြောင့်သူ့ရဲ့တန့်ရှင်းခြင်းဆိုတာတီးတန့်ကိုဖြစ်တည်နေတာတီးတန့်ကိုရပ်တည်နေတာတန့်ရှင်းခြင်းဆိုတာကိုယ်ပိုင်တန့်ရှင်းနေတာမဟုတ်ဘူးကိုယ့်ရဲ့အဲကြိုးစားအားထုတ်မှုနဲ့တန့်နေတာမဟုတ်ဘဲနဲ့ခရစ်တော်ရဲ့တန့်ရှင်းခြင်းနဲ့မှာကိုရပ်ပြီးသားဖြစ်သွားတာသင်နင်းသောမြေသည်တန့်ရှင်းတဲ့မြေဖြစ်တယ်ဆိုတာမောရှိရောက်လာမောရှိငကူတဲ့အဲ့မြေပေါ်နင်းပြီးသားပဲမောရှိနင်းတော့တန့်ရှင်းလားမတန့်ရှင်းဘူးဘယ်ချိန်ကျမှတန့်ရှင်းတာလဲအေးဖခင်ဆင်းသက်လာတဲ့အတွက်တန့်ရှင်းတာကိုဟာတန့်ရှင်းတဲ့သူမဟုတ်ခဲ့ပေမဲ့ဖြောင်းမတ်သူမဟုတ်ခဲ့ပေမဲ့ယေရှုခရစ်တော်ကိုစီရောက်လာတဲ့အခါကျတော့ကိုကဘာဖြစ်သွားလဲတန့်ရှင်းသူဖြစ်သွားတယ်အဲ့တန့်ရှင်းသူဟာယုံကြည်ခြင်းဆိုတဲ့နှုတ်ကပတ်တော်ရဲ့ပြုပြင်ပေးခြင်းအတိုင်းအတွင်းတွေကကိုယ့်ရဲ့အတွင်းထဲကနှုတ်ကပတ်တော်ရဲ့ဝိညာဉ်တော်အဖြစ်သွန်သင်ပြုပြင်ပေးခြင်းအတိုင်းသဘောတူဝန်ခံအသက်ရှင်လာတဲ့အခါကျတော့ခရစ်တော်ကထင်ရှားပေါ်ထွက်လာတယ်။အာမင်။ဘယ်နှစ်နှစ်ကြာလဲ။အေးနှစ်ဆယ်နှစ်ရာနဲ့ချီရင်လေစိတ်ဓာတ်ကျသွားတယ်ဆိုတာမရှိဘူး။စိတ်ဓာတ်ကျလား?ရှုပ်ထွေးမှုတွေရှိလားရှိတယ်စိတ်တက်ကြစရာအကြောင်းတွေရှိလားကြားလားမရှုပ်ဘူးမကြောက်ဘူးအာမင်ဟောနတ်ဆိုးကလာပြောရင်မင်းနားမထောင်ဖို့လိုတယ်ငါဘုရားရဲ့အတိုက်ဝင်းထဲမှာဘုရားရဲ့လူအဖြစ်နဲ့ဘုရားသတ်မှတ်ထားတဲ့စံချိန်စံညွန်းအတိုင်းပဲငါသဘောတူဝန်ခံအသက်ရှင်နေတာနတ်ဆိုးရဲ့ဇကားတွေကိုငါလက်ခံစရာလိုလားမလိုဘူးနေ့တိုင်းနေ့တိုင်းဟာကျေးဇူးတော်ဆိုတာချိုးဖဲ့ပြုပြင်ပုံသွင်းတည်ဆောက်ခံရနေခြင်းနေ့တိုင်းနေ့တိုင်းအဲ့ဒီလိုရှိတယ်တနေ့တမျိုးမယိုးအောင်လူတွေကတော့ဒီလူတွေနဲ့ပဲတွေ့တာဟုတ်တယ်နော်ချိုးဖဲ့ခံရတာတော့တူလားပုံသွင်းခံရတာတူလားမတူဘူးဝန်ကျင်ရတော့ဒီဝန်ကျင်ပဲလို့နေရပေမဲ့ဖျားကိုကိုတုံတင်ပြုပြင်တာမတူဘူးအဲ့ဒါကြောင့်မိသားစုထဲမှာအခုသင်တန်းတက်နေတဲ့အချိန်ကတော့ပြုပြင်ခံရလားသိမခံရအောင်နော်နည်းနည်းပဲလေအရန်ပေါ်တာလေးဒီမှာတော့နော်ငါတို့တော့သင်တန်းတက်တယ်ဆိုတော့မနေ့ဆိုကွန်ရက်ဟော9နိုင်လောက်ထားတယ်ဗာ9နိုင်ထား quiet time နေပါလေယူခုက quiet time ပဲအချိန်ယူရညတဲ့ယူတာရှိလားဟာရှိနော်အတော်သေးတာတချို့ကညတဲ့အစယူတာမနေ့ပြန်အတွက်မစိုးရင်လည်းဆိုလို့ဒီညတဲ့အစယူတာမနေ့ကျရင်ကျန်းစာအခုဘယ်နှခန်းဖတ်သုံးခန်းဟမ်တခန်းပဲခါတာနှခန်းနှခန်းတော့ဖတ်တယ်တို့တော့ဆို10ခန်းတော့ဖတ်ဖတ်ပြီးပါဇက်ကအမြုပ်တည်အောင်ထားစာလံ119ဆိုပို့ဆိုးပြီစာလံ119ကြားတယ်ရက်ဆိုလို့ရှိရင်ပို့ဆိုးပြီးအမြန်ဖတ်ရတာလေသူကဟုတ်တယ်မလားအဲ့ဒါ9နာရီမထိုးခင်6နာရီကနေ9နာရီတနာရီအတွင်းကို10ခန်းအပြီးဖတ်ရတာအဆင်ပြေမလားပြေဘူးလေအဝိကတနေ့ကနေနေ့မှာအဝိလျှော်ရတယ်တစ်ချိန်ကျန်တဲ့ရက်လျှော်လို့မရလျှော်လို့မရဘူးကျန်တဲ့ရက်အဲဒီဘက်မှာတစ်ရက်ပဲအဝိလျှော်ရ
သမီးစားရင်လည်းမြင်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 စားတာ။အိုးအိမ်မှာနေတော့တာမသိတဲ့တင်းနှဲရမှာသမင်းတစည်းရဲ့တန်ဖိုးကသိနာကျင်ခံခက်လေသမင်းတစည်းရဲ့တန်ဟုတ်တယ်မလားဟုတ်လားအဲ့ဒါတင်းနှဲကတော့တင်းနှဲကပုံသွင်းပေးလိုက်တာတင်းနှဲကမလုပ်ပေးတဲ့တာလေပုံသွင်းပေးလိုက်တာလက်တွေ့နေပင်မှာအသက်ရှင်တာပိုအဓိကကြဟုတ်တယ်မလားဒီမှာတော့ငါတို့ကလိုက်အေးလောက်တော့သမင်းပြောင်းစားစားတာဒီလိုနေနေဒီလိုအိတ်ဒီလိုအိတ်အိတ်တာဒီလိုဖတ်ဖတ်ဆိုရင်ဖတ်ရတာပဲလေတကယ်လက်တွေ့နေပဲကြတော့ငါတင်နှံပြီးလို့ရှိရင်တော့ညာ9နိုင်10နိုင်မှထမယ်တင်နှံမစင်ခင်เนี่ยသူကယူပါယုံထားတာပဲဆိုင်မှာသွားပြီးတော့ဘာနဲ့ဘာနဲ့စားမယ်အိမ်မှာကြာအိမ်ကိုဘာသာအများကြီးပဲအာယုံတွေကယူပါယုံထားတာရှိလားရှိပါအေးအော်ဒါတော့ဖြစ်တတ်ပါတယ်ကိုလုံးကလည်းဖြစ်တယ်ဒါပြန်ပြောပြတာဒါပေမဲ့ကျွန်တော်တို့ကတော့အဲ့လိုမရှိဘူးဘာကြောင့်လဲဆိုတော့ပြန်စရာအိမ်လည်းမရှိဘူးကျွေးမဲ့သူလည်းမရှိဘူးဆိုတော့တင်တန်းဆင်းပြီးတော့အဲ့တင်တန်းเจ้าမှာပဲဆက်နေရ9နှစ်တောင်နေရစားစရာမရှိရင်ဇပွဲတွေထောင်းစားရတာစပလုံးတွေထောင်းစားငကူတော့ငကူတော့ဒီလိုမျိုးမဟုတ်ဆန်နေရဇပလုံးကောက်ရတာလေကောက်တဲ့ဟာတွေကိုစုထားတာကောက်ပြီးအဖွဲကောင်းဆောင်ဆရာကိုသွားပြတာဆန်ဒီဆိုလို့ရှိရင်တယောက်ကိုတစ်ဖွဲ့ကိုဆန်နှစ်အိတ်ကောက်ရတယ်ဇပလုံးဇပလုံးနှစ်အိတ်ကောက်ရအဲ့နှစ်အိတ်ဆိုရင်အနည်းဆုံးနှစ်စီဘူးနှစ်ဘူးသုံးဘူးလောက်ရတာဆန်နေရအဲ့တော့ရတဲ့ဟာကိုသွားပြအဲ့ဆရာတိမ့်ထားအိတ်ထဲမှာထည့်ဒီတိုင်းထားတာတင်တန်းပြီးသွားရင်အဲ့ဆက်ကတ်တဲ့သူတွေအဲ့ဒါထောင်းစားလို့ရတာတခါလေးကျတော့မရှိရင်ဇကွဲတွေသူကတော့အဲ့ဇကွဲတွေမှာချက်စားရတာရှိတင်တန်းတက်တဲ့အချိန်တော့နည်းနည်းတော်သေးအလူရှင်လေးပါလေးရှိတယ်အသားတွေပဲစားဆက်ကတ်တဲ့အချိန်တော့တင်တန်းပြီးပြီဆိုဘယ်သူမှမလာတော့ဘူးအဲ့ဒါကြံတဲ့သူကအစဉ်ပြေသလိုကြည့်စားတာအဲ့တော့တကယ်ချင်းတရားဆိုဘောစကိုင်းမင်းတွေတော်တော်ခူးတယ်ဘောစကိုင်းသိလားအေးအဲ့လိုဘောစကိုင်းအညွန့်လေးတွေလေတို့စားရတာငါတို့ဒီလေတဲ့ဖခင်ကတော့သူ့လိုသတ်မှတ်ထားတာအခုတော့စိတ်တွေနဲ့အတူပြိုင်စားစိတ်တွေစီကနေလူစားနေရတာငါတို့စိတ်အဲ့လိုမျိုးအဲ့တော့ကျွန်တော်သိရင်တယောက်ကအဲ့ဒါကဲမင်းသွားကွာလို့ဆိုပြီးအဲ့တော့ဘယ်တော့လဲဘာဆိုင်900လားမသိပေးလိုက်900ပေးလိုက်အဲ့တော့ तू ဘာဝယ်တာလဲသူတို့ဝက်သားအစိတ်သားဝယ်လားဝက်သားအစိတ်သားဝယ်လားအဲ့ကျွန်တော်သူ့ကိုပြောတယ်မင်းအဲ့မင်းဆော့ကလေးနော်အမဲသားစိုင်းတွေးတိုးတယ်ကြက်သားဆိုတာကင်ဆာဖြစ်တယ်အဲ့ဒီဝက်သားစိုင်းအသေးရောင်အတဝါဒီကောင်ကဒီလိုအတုံးလေးတွေဇလောက်လောက်တုံးလေးတွေတုံးနေတာစိတ်သားကိုသေးသေးလေးတွေတုံးနေတယ်ချေကျွန်တော်သူ့ကိုသွားပြီးယင်းတာပေါ့ဘေးနာနေဆိုသူ့ယင်းနေတာရောတဲ့အခုမင်းဝက်သားတွေဝယ်လာရတော့ဒါမင်းအခုအသေးအောင်အတဝါဆိုတော့ခစ်စားနေတာမင်းအသေးအောင်တဝါဆိုတာပြတယ်သူကကျွန်တော်ကိုပြောတယ်ကိုပဲ့တဲ့ကျွန်တော်ကိုကိုပဲ့လို့ခေါ်တာကိုပဲ့ဟာဒီမှာနေတာ၃နှစ်ရှိပြီတဲ့ဝတ်သားအစိတ်သားကိုလူ၁၀ယောက်ကြော်စားလို့တင်လဲတည်ပါသေးဗျာ၃နှစ်မှာဝတ်သားအစိတ်သားကိုဘယ်နှယောက်စားရလဲ၁၀ယောက်တော့စားမလေတင်လဲဘာဖြစ်တာလဲတည်ပါသေးတော့ညညတော့ကျွန်တော်သားပြောတော့ तू မကန်စားနိုင်တော့အဲ့လိုမျိုးဖြစ်လာတယ်ဘုရားအတွက်စက်ကတ်တယ်ဆိုတော့သူကလုံးဝဥစ္စာဖြစ်တာလေအခုခေတ်ကာလဆိုရင်ကျွန်တော်တို့ကဘုရားနဲ့မမှန်သလိုဖြစ်နေတာလေနော်ဒါပေမဲ့အဲ့ဒါမိထီလာကနေပြီးတော့လေအခုဒီနေပြည်တော်လှုပ်တဲ့ပြင်မနာတက်ကုန်းအဲ့ဒီပျော်ပွဲအဲ့ဘက်တီကိုတောက်လျှောက်အင်းငွေလီသွားတာအဲ့ဒါကားကားတွေက9ချက်တူ10တူအဲ့အဲ့လိုမျိုးတွေနဲ့သွားအဲ့တော့ကျွန်တော်တို့အလူငွေပေးတာဘယ်လောက်ပေးတယ်မလဲအလူငွေပေးတယ်ဆိုရင်20ပေးတယ်ပထမဦးဆုံးအလူငွေရဘူးတာ20နော်အပွားကြီးတယောက်လာပေးတာเอ้ยมินุเอวังเกลีลงนี่เด้สรอกสวยเด้เดี๋ยวกู20ลาไปอ่ะอ๋อเจซื้อတော့ชิงวันเน่20สวยเสร็จปุ๊บตะพุบ่หลอกแท้อ๋อ2แจ่ลิ2แจ่แท้อ่ะเอ้ยนี่แหละอ่ะล่ะโอ้จောက်เซนเนมาคริสต์มาสเอวังเกลีลงတော့ไอ้จောက်เซนอ่ะมัทธิมัทธิอะทินတော့อ่ะลุงเหงเรียวตั้วပြီးတော့ပြောတယ်တို့တို့นกบัตတော်ดิตื่นไปวิงกะไปกูแลไหนตะหลอกပြောให้เน่ดิเอวังเกลีลงพุโหลเลยสรอกအဲ့ဒါကြောင်းနေတဲ့ကလေးတွေသူတို့တငယ်ချင်းတွေနဲ့ဆိုင်ဆိုင်တဲ့ရွာတွေကိုသွားသွားပြီးလို့ရှိရင်အဲ့ဒါတချင်းတပုတ်ဆိုပေါ့တပုတ်ရွာထိပ်မှာဟိုဆရာရဲလင်းတည်နော်အေးဆရာရဲလင်းအဲ့သူနဲ့ကျွန်တော်လည်းအဲ့ဒါတချင်းရွာထိပ်မှာဆိုပါတော့ဒီရွာထိပ်မှာတချင်းတပုတ်တစ်ပုတ်ဆိုရင်လူတွေရောက်လာအေးရောက်လာလို့ရှိရင်အဲ့ဒါကိုသာဗါလဲလမ်းနဲ့တွေ့ဆိုတဲ့ပိတ်ကားကြီးလေကဲအဲ့ဒါနဲ့ပြောအေးဦးကြီးတရားအဲ့ဖိင်ဝီဇာတွေဝေး
တတ်တချင်းတပုတ်တပုတ်ဆိုပြီးရင်ဆက်သွားဖို့ရွာလေမှာတခါရက်ဘာမှမသိဘူးကိုနဲ့မသိဘူးเนาะအဲ့တော့သွားပြီးတော့ခရစ်စမတ်ဆိုမယ်ရီခရစ်စမတ်ကိုယ့်အကူအော်တာဘယ်သူမှလည်းမဖိတ်ဘူးသွားပြောအဲ့ဒါအဲ့တော့ဆိုပိုက်ဆက်2000ကုန်တယ်2000ကုန်တာရွာ10ရွာ9ရွာလားမသိဘူးသွားအဲ့ဒါ second ကဲလိုက်မဲ့သူတွေ second မဲ့သူတွေဆိုအဲ့ဒါလူငယ်တွေလိုက်မဲ့သူ second မဲ့သူဓမ္မီပါမယ်။ဘာပါမလဲ။အဲကိုဓမ္မီနဲ့ကိုလာမယ်။ဖျောင်းနိုင်တစ်ဖွဲ့ကိုတထုပ်ပေါ့။အဲဒါနဲ့အဲ့ဒါမျိုးတထုပ်အဲ့လိုမျိုးဖျောင်းနိုင်နေပါနဲ့။ဖျောင်းနိုင်ရဟိုခရစ်စမတ်မလို့ထုံးတာမဟုတ်ဘူးနော်။မီးမရှိလို့ထုံးတာ။ဒါသူခရစ်စမတ်မလို့ဖျောင်းနိုင်ထုံးတယ်ထင်တယ်။အဲ့ဒါသချင်းတွေဆိုရင်အဲ့စာရောဂရိတွေဒီဖျောင်းနိုင်မီးတွေနဲ့ဓမ္မီတွေနဲ့ထုံးပြီးတော့ဆိုမနေ့ညနေ9နာရီထွက်ည9နာရီလောက်ဆိုပြန်လာအဲ့လေကတဲ့နေတယ်မှာပဲဖြတ်ပြီးတော့မီးတော့တယ်ပြီးရင်ဟိုသာအားလုံးနေတဲ့ဟိုလေတဲ့စီတလင်းတလင်းထဲမှာတဲလေးထဲမှာတော့မိန်းကလေးတွေနေကျွန်တော်တို့ကတော့ကောက်ရိုးပုံမှာအဲ့ပေါ့အေးအဲ့လိုအဲ့ဒါမှခရစ်စမတ်နဲ့တူပါဦးနော်မသိရင်အဲ့ဒီပြောရတော့တကယ်တော့နေစရာမရှိတော့အဲ့မှာလက်ကအဲ့နာနေပဲပြန်လာလိုက်အဲ့ဒါဆီယမ်မတွေနဲ့မိန်းကလေးတွေကမနဲ့ဆိုဟိုးရွာထဲမှာသွားဈေးဝယ်ပြီးတော့ဒီမှာပြန်ပြန်ချက်ပြုတ်အဲ့ဒါချီမွန်ကိုကွယ်စွတောင်းကြနာပြီးလို့ရှိရင်ညနေတစ်ခါထွက်အဲ့လိုမျိုးလုပ်ရတယ်အေးဦးကလေးလောက်တာဒါဆိုစပွန်ဆာရှိလားမရှိဘူးမင်းပြီးရင်ဟိုသွားအဲ့ဒီနေရာမှာမင်းအမှုတော်ဆောင်ရမယ်ဆရာလုပ်ရမယ်ဆိုတာရှိလားမရှိဘူးကိုယ့်အကူပဲဖရာသွားဟေ့ဆိုဒီတိုင်းပဲသွားလိုက်တာငကူတော့တော့အော်ဒါပဲရှိတယ်ဒေါ်လာမရှိဘူးဟုတ်တယ်နော်အဲ့ဒါကျေးဇူးတော်ပဲဒါဆိုဘယ်နေရာမှာစအမှုဆောင်ရမလဲအေးကိုရှိတဲ့နေရာပေါ့ဟုတ်တယ်မဟုတ်လားအေးကိုရှိတဲ့နေရာမှာပဲဖရာရဲ့ကောင်းမြတ်ခြင်းတွေပြောအခုကျွန်တော်ဗိမာန်နေတယ်ဆိုရောက်တဲ့အေးဥင်္ဂလိလုပ်မယ်ဆိုရင်အာတီးတန့်ထွက်စရာမလိုကိုအလုတ်လုတ်တဲ့နေရာမှာပဲပြောစက်ယုံမှာပဲဖြစ်ဖြစ်ဟုတ်တယ်နော်တခြားဘာဈေးရောင်းတဲ့နေရာပါညာကုမ္ပဏီကြိုက်တဲ့နေရာမှာကိုယုံကြည်အချင်းအဲကိုရဲ့လှုပ်ဖို့ဂိုင်ဘက်တွေကိုဖရာရဲ့ကောင်းမြတ်ခြင်းကိုပြောဒါဆိုကုန်ကြစီလူသေးလားမလိုဘူးလေတီးတန့်သွားစရာလူလားမလိုဘူးလေတီးတန့်သွားရင်လည်းရပါတယ်ပြန်စုပြီးတော့လှုပ်လို့ရတယ်သုတ်လှုပ်တာလည်းရှိတယ်အဲ့တော့ဆင်းရဲသားရက်ွက်တွေတော့မှလှုပ်တာတွေလည်းရှိတယ်အဲ့တော့ချမ်းသာတဲ့သူတွေကိုပြောတာတွေလည်းရှိတယ်အဲ့တော့ရှိတဲ့နေရာမှာပဲအဲ့ဒါဖျားဟိုပဲသဘောတူဝန်ခံတဲ့အခါကျတော့အခုနကကြည့်အဲ့ဒီစိုးညင်မိုက်မဲမှုရဲ့အုပ်စိုးလွှမ်းမိုးခြင်းကိုမခံရဘူးဆိုတာတင်းခံနေတာမဟုတ်ဘူးตั้วပြီးတော့ยิงဆိုင်နေရတာမဟုတ်ဘူးကိုယ့်ရဲ့ဖြစ်ချင်းနဲ့မှာပဲကိုဟာကိုသဘောတူပြီးအသက်ရှင်နေတော့အလိုလိုနေရင်းနဲ့ဟေပြဲထဲမှာပြောတဲ့စကားနဲ့ဆိုတော့ नो ए ကတော့သူတို့ကိုပြောတာမင်းတို့နောင်တရပါဟုတ်တယ်เนาะဖခင်ရဲ့စီရင်ခြင်းလာတော့မယ်သူပြောပြီးမဲ့အဲ့ဒါသူတို့ကိုတော့ဘာဖြစ်နေတာလဲဆိုရင်အပြစ်တင်နေ नो ए ပြောတာအပြစ်တင်တဲ့စကားပြောတာလားမဟုတ်ဘူးနောင်တရမယ့်စကားပြောပြီမဲ့မသိရင်တဲ့ဒီလူတွေကဘာလုပ်နေတာလဲကိုပြစ်တင်ကဲ့ရဲ့နေတယ်လို့ထင်ပေမဲ့နော်အေးပြန်ပြောတဲ့စကားကပဲမင်းတို့ကိုအပြစ်တင်တာဖြစ်သွားပြောင်းပြန်ဖြစ်သွားကြည့်ကိုကအေးဥင်္ဂလိဇာတင်းစကားပြောနေရင်သူ့ရဲ့လွမ်းမိုးခြင်းခံရလားမခံရတော့ဘူးဘယ်နဲ့မခံရမခံရတော့ဘူးကိုကသူ့ကိုဘာပြောနေတာလဲခရစ်တော်ရဲ့ပြန်ရှင်ခြင်းအကြောင်းကိုเออပြောနေတာရွေးနှုတ်ကယ်တင်ခြင်းနဲ့ပြန်ရှင်ခြင်းအကြောင်းကိုပြောနေရင်သူ့ရဲ့လောကီမှုရွေးရဲ့ရှုပ်ထွေးပြွန်းတော်တဲ့တန်တရားဖြစ်စေတဲ့မောင်မိုက်တကူရဲ့လှုပ်ရက်တွေကိုယ်စီမှလာပြီးတော့မခံစားရတော့ဒါကြောင့်ဘယ်နေရာပဲရောက်ရောက်သင်အဲ့ဒါလုပ်ဖို့လိုအာမင်ပတ်ဝန်းကျင်အခြေအနေကိုကြည့်ပြီးစိတ်ထဲကြဖို့လိုလားမလိုဘူးလေပတ်ဝန်းကျင်အခြေအနေကြည့်ပြီးစိတ်ထဲကြစိတ်ထဲကြတာလောကီသားအဲ့ဝန်ကျင်ရဲ့အခြေအနေတွေထဲမှာပဲကိုယ့်ရဲ့ခရစ်တော်ရဲ့အသက်ရှင်ခြင်းကိုသဘောတူဝန်ခံအသက်ရှင်နေတာကဖယားသားဖြောင့်မတ်တော်သူတီးတဲ့အသီးဟာပါသီးတဲ့တုတ်တန်ကျမ်းအခန်းကြီး17အငယ်30ဖြောင်းမတ်သောသူသီးသောသီးဟာဖြောင်းမတ်သောသူသီးတဲ့သီးဟာအသက်ပင်သီးအေးအသက်ပင်အသီးဖြောင်းမတ်တဲ့သူရဲ့အထက်ထဲမှာဘာပဲရှိလဲအသက်ပင်ဘာရှိလဲ
အသက်ပင်ရှိတယ်ဒါကြောင့်ဖြောင်းမတ်တဲ့သူရဲ့သူ့ရဲ့အတွင်းထဲကိုပဲသဘောတူဝန်ခံတာအတီးရဲ့သဘောကအပြင်ကဖြစ်တာလားအတွင်းကဖြစ်တာလားအတွင်းကနေအပြင်မှာဖြစ်လာတာအတီးဆိုတာအေးဒါကြောင့်အတီးဆိုတာအကိုင်းကနေဖြစ်တယ်အကိုင်းဆိုတာအပင်ကနေဖြစ်တယ်အေးအဲ့လိုပြန်သွားတာအဲ့ဒါအပင်ကနေအကိုင်းအကိုင်းကနေအတီးတီးလာတာဒါကြောင့်ပင်စီဖြစ်တဲ့ခရစ်တော်နဲ့ကင်းကွာလို့ရလားမရဘူးမရယုံနေမကောက်မှကြည်ဘယ်အနှိမ်အမြင့်အခြေအနေတွေကမှငါတို့ဖျားကိုချစ်တဲ့ခရစ်တော်ရဲ့မေတ္တာနဲ့ငါတို့ကိုမကွာစေဘူးတဲ့မကွာစေယုံနေမကအဲ့ဒီအမှုတွေနဲ့တွေ့ကြုံရတဲ့အခါပို့ပြီးတော့ခိုင်ခန့်တာမြဲမြံလာတာခရစ်တော်ရဲ့အသက်ရှင်ခြင်းကပို့ပြီးထင်ရှားလာတယ်အာမင်ဒါကြောင့်အဲ့ဒီအရာတွေကအာထမအမှုတွေကဆင်းရဲဒုက္ခပြဿနာတွေကငါတို့ကိုကောင်းကျိုးချမ်းသာတွေကိုပြန်ပြီးတော့ကြီးထွားအောင်တွန်းပို့တဲ့အရာတွေဖြစ်သွားအာမင်ဒါကြောင့်ဝန်ကျင်မကောင်းတာမဟုတ်ဘူးဝန်ကျင်ရဲ့ကောင်းခြင်းမကောင်းခြင်းကငါရဲ့ဇာရိတအရေးချင်းကိုယူယွင်းအောင်လှုပ်လို့ရလားမရဘူးဘာကြောင့်လဲဆိုငါရဲ့ဇာရိတအရေးချင်းဆိုတာငါကြိုးစားနေတာမဟုတ်ဘူးခရစ်တော်အထဲတည်းကအသက်ရှင်ပေးနေတာဖြစ်အာမင်ခဏနားအောင်နော်မီးပြတ်သွားပြီဆိုတော့